မှာတော့ယီဇေလအနာဂတ်တီချမ်းကြီးအခမ်းကြီး39ကိုကျွန်မအနေနဲ့အ धिक ပြောသွားချင်တာဖြစ်တယ်ယီဇေလပရိုဖက်ကတော့သူကဣသရေလလူမျိုးတွေဘာပူလုံတိုင်းပြည်ကိုဖန်ဆီးခံရချိန်မှာပရိုဖက်ပြုတ်တယ်ပရိုဖက်တဲ့ရောက်ဖြစ်တယ်ဣသရေလလူမျိုးတွေရဲ့ခေါင်းမာခြင်းဖျားရဲ့စကားကိုနားမထောင်ခြင်းဖျားခင်ကိုပုံကန့်ခြင်းလုပ်တဲ့အရာတွေကိုသူကအပြစ်တင်ပြီးတော့ဆုံးမထားတဲ့ပရိုဖက်တဲ့ရောက်လည်းဖြစ်တယ် pero anaga ma phyaakin di lu myo dine patat bi bloe aloe lou mleh so de ya ko le pyo pya de profit တောင်ဖြစ်တယ်။ရေစကြည်လာကတော့တကယ့်ကိုနာမည်ကြီး profit တောင်လေးဖြစ်တယ်။ဒီဂျူးလူမျိုးတွေအတွက်ဆိုသူဟာတကယ့် major profit တောင်ထဲမှာလေးပဲပါဝင်နေသူရ profit ပြုချက်တော်တော်များများဟာလေး crypto ကြွလာမယ့်အရာတွေပတ်သက်ပြီး profit ပြုထားတာဖြစ်ပြီးတော့ဒီအရာတွေဟာလေးပြည်စုံခဲ့တဲ့ profit ပြုချက်တွေရှိတယ်။အဲ့ဒီအပြင်အနာဂတ်နဲ့ပတ်သက်တဲ့ profit ပြုချက်တွေလေးပါတယ်။အနာဂတ်မှာလေးပြည်စုံလာ omen profit ပြုချက်တွေလေးဒီရေစကြည်လာအနာဂတ်ဒီချမ်းတွေမှာကျွန်တော်တို့တွေ့မြင်ရတယ်။သူရ profit ပြုတွေပုံကအယံမထူးဆန်းပါတယ်။သူက profit ပြုတွေအက္ခ အမသူကိုတိုင်းတော်တော်များများတော့ profit တွေလည်းဒီတိုင်းပဲဖြစ်တယ်သူတို့ကိုတိုင်းတယုတ်ပြချင်းအဖြစ် profit ပြကြတာဖြစ်တယ်အဲ့တော့အဲ့လိုမျိုးပြောတဲ့အခါမှာအရင်လွယ်မိနေလို့တော့မထင်ပါနဲ့ညီကောင်မတို့ဘာဖြစ်လို့လဲဆိုတော့အဲ့လိုမျိုး profit ပြရတဲ့အခါမှာသူတို့ကိုတိုင်းပါဝင်ရတဲ့အတွေ့အကြုံလို့ကိုတိုင်းအဆက်껫ချင်းချိုးတွေရှိတယ်နာကျင်ချင်းချိုးတွေရှိတယ်ဥပမာဆိုရင်ရေစေလဆိုလို့ရှိရင်သူ့ကိုဖျားသိခင်ကတည့်ရက်မှာနှိုးစော်တယ်နော်ရေစေလအခါကြီးသုံးမှာ မြေငါအာဇီမေလို့ဖခင်ကပြောပြီးတော့သူ့ကိုဘာလုပ်လိုက်လဲဆိုတော့သူ့ကိုဖခင်ကသူ့ရဲ့ရှာကိုအကောင်လိုက်ကတ်စီပြီးတော့အသွားစီစဉ်းစားကြည့်ပါအကောင်လူတစ်ယောက်ကနေပြီးတော့အသွားစီဒီအရာကအလကားနေအာတော့မဟုတ်ဘူးဖခင်ကအီထရေလာလူတွေကိုပရိုဖက်ပြူရာဖြစ်တယ်သူတို့တွေဟာဖခင်ကဘလောက်ပဲပြောပြောနားမထောင်နေတဲ့အတွကြောင့်ဖခင်ကသူတို့ကိုစကားမပြောတော့ဘူးဆိုတော့ပရိုဖက်ပြူချက်ကိုပြောချင်တာဖြစ်တယ်เนาะကျွန်တော်ခုနကတော့ပြောတယ်ယေဇေဒေလာက အစ်ထရီလာလူတွေဘာဘူးလုံးတိုင်းမျိုးဖန်ဆီးခံရခြင်းမှာပရောဖက်ပြုတဲ့ပရောဖက်ဖြစ်တဲ့အတွက်သူတို့အတိတ်ကပြုခဲ့တဲ့အရာတွေဘုရားကပုံငင်ခဲ့တဲ့အရာတွေကိုဘုရားကသူတို့နောင်တရဖို့ရန်အတွက်ပြင်လဲပြီးတော့တုံတင်ဆုံးမတဲ့အခါမှာသူပရောဖက်ပြုတာဖြစ်တယ်။အဲ့တော့ तू ကအသသွားပြီးတော့ဘုရားကပြောတယ်မင်းတို့ဟာငါရဲ့သကောင်နားမထောင်တဲ့အတွက်ငါတင်တို့ကိုထပ်ပြီးတော့မပြောတော့ဘူးဆိုတဲ့အရာနဲ့ဘုရားကသူ့ကိုပရောဖက်ပြုစီရာဖြစ်တယ်။အဲ့ဒီပြင်ကြတော့ဆက်ပြီးကြည်ကြတဲ့အခါမှာလေအခန်းကြီး၄ရောက်တဲ့အခါမှာလေဘုရားကသူ့ကိုပြောတယ်ယေဇကျေလမင်းတဖက်ဆောင်ပြီးတော့အိပ်ရမယ် နော်ဘယ်ဘက်ကိုဆောင်းပြီးတော့အိတ်ရမယ်390ရက်နော်390ရက်ပေါင်း390လုံးလုံးဘယ်ဘက်ဆောင်းပြီးတော့အိတ်ရမယ် အိတ်တာတော့မနော်သူအိတ်ချင်တယ်လို့အိတ်လို့မရတော့ဘုရားအတော်ပြူလို့ရှိရင်ကိုလိုချင်တာလို့လို့ရမေလို့မတင်ပါနဲ့လူအချို့တွေကနော်အယံစုတောင်းတယ်ကိုရောကျွန်တော်အကြီးကြီးတောင်းပါနော် Prophet ဟေရှာယလိုတောင်းပါ Prophet ယေဇကျေလလိုတောင်းပါဇခရီလိုတောင်းပါအာဘုရားတောင်းအယံကြားချင်တယ်ဘုရားတောင်းကြလို့ရှိရင်ကိုလိုချင်တာလို့လို့မရတော့ဘူးဆိုလည်းထဲသွင်းပြီးတော့ကျမတို့စဉ်းစားထားဖို့လို့အားတာဖြစ်တယ်အာမင်အဲ့တော့သူလဲ396လုံးလုံး ဘဲဘသောင်းပြီးတော့အိတ်ရတယ်ဘဲဘသောင်းပြီးအိတ်တယ်ဆိုတဲ့အရာကလွယ်တဲ့ကိစ္စမဟုတ်တော့ညာမှာရောင်ပြီးတော့ညာဘက်ဆောင်းလိုက်လို့လည်းမရဘူးခါနာလိုက်တာဆိုပြီးတော့အပြားလိုက်အိတ်လိုက်လို့လည်းမရဘူးဖြစ်တယ်ဘဲဘသောင်းပြီးအိတ်ရဖယောင်းတံဘာကြောင့်မလို့လဲဆိုဒီဘဲဘသောင်းပြီးတော့အိတ်ရတဲ့အရာကသူ့ရဲ့ကိုယ်ပေါ်မှာတဲ့နော်ဒီအီထရီလာ ညောက်ပိုင်းပြည်ရဲ့အပြစ်တွေကိုသူ့ရဲ့ကိုပေါ်မှာတင်ထားတယ်ဘုရားကံသူတို့အပြစ်တွေဟာအလွန်များတယ်ဆိုတဲ့အရာကိုပြချင်လို့ဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့သူရဲ့အပြစ်တင်ခြင်းခံရပြီးတော့သူတို့ဟာဘုရားကံတွင်တွင်ဆုံးမခြင်းကိုနှစ်ပေါင်း390ခံရမေဆိုတဲ့အရာပြတာဖြစ်တယ်နောက်ထပ်ရက်60ကတော့ညာဘက်ဆောင်ပြီးအိတ်ရမယ်လို့ဘုရားကံပြောတယ်အဲ့လိုမျိုးသူအိတ်တဲ့အခါမှာရူးရူးတူးအိတ်ရတာမဟုတ်ဘူးသူ့ကိုဘုရားကံစားခိုင်းတဲ့အစားရှိတယ်အဲ့ဒီအစားစားကလည်း မူရစဘာတွေပေးတယ်เนาะစဘာတွေအစုံအလင်စုပြီးတော့တည်ထားတဲ့အစားအစာဖြစ်တယ်သူအင်းစားခြင်းနဲ့အစားအစာမျိုးပုံစံမဟုတ်အဲ့ဒီအပြင်အဲ့တော့ချက်တဲ့အခါမှာလေးမိသွေးအစားပါဟုတောင်းလဲဆိုလူရဲ့မစင်နဲ့ချက်ရမယ်တဲ့เนาะဖယားကအတိအကျသူ့လမ်းညွှန်တယ်လူရဲ့မစင်နဲ့ချက်ရမယ်ပချက်တဲ့ဟင်းကလည်းအမျိုးအစုံဖြစ်တယ်ဖယားကအီဒရီလာလူတွေကိုပရိုဖက်ပြုနေတာဖြစ်တယ်တင်လို့ဟာ ငါကိုစွန့်ပစ်တဲ့အတွက်ကြောင့်ညစ်ညူးတဲ့အစာတွေကိုသင်တို့စားရမယ်ဆိုပြီးဘုရားကသတို့ပို့။အဲ့တော့လူရဲ့မစင်နဲ့ချက်ထားတဲ့အစာစာကိုစားဖို့ဆိုတော့တကယ်မလွှဲပါဘူး။အဲ့ဒီတော့ဘုရားကပြောတယ်ကိုတော်ကျွန်တော်ငယ်ငယ်လေးကညစ်ညူးတဲ့အစာကိုမစားဘူးပါဘူးလို့ပြောတဲ့အခါဘုရားကအိုကေဒါဆိုလို့ရှင်မင်းကနွားရဲ့မစင်ကိုအတုံးပြုတ်ပြီးတော့ချက်ရမယ်လို့ပြောတယ်နော်။အဲ့တော့ထူးထူးဆန်းဆန်းအရာတွေယေဇကျေလဟာကြုံရတယ် တပေကသူနားထောင်သလားဆိုရင်သူကအငဲတဲ့ဖျားရေ Prophet ပြွတ်တွေကိုနားခံခြင်းနဲ့ဣထရီလာလူတွေကိုရဲရင်ဆိုတာ ਨੇ Prophet ပြွတ်ရက် Prophet တဲ့ရောက်ဖြစ်တယ်ဆိုတော့ကျမတို့မြင်တွေ့ရတာဖြစ်တယ်သူတယောက်ဘဲမဟုတ်ပါเนาะကျမတို့ကြည့်ရဟေရှာယရတို့ဇာခရီတို့စားတဲ့သူတွေဟာလည်းပဲဒီလိုပဲသူတို့ရဲ့အတ္တတာမှာဖျားတခင်ရဲ့အလိုတော်ကိုလုံးလုံးဝင့်ခံပြီးတော့ Prophet ပြွတ်ရက် Prophet တွေဖြစ်တယ်ယေဇကျေလခန်းကြီး39အငယ်10ကိုဖတ်ကြည့်မယ်ဆိုရင် japan ทาราพญาอิเล็ตတော်ดิงะအပေါ်မှာရှိ၍ဝိညာဉ်တော်အားဖြင့်ငါကိုပြင်သို့ဆောင်းသွားလျက်အယိုးတို့နှင့်ပြည့်တော်ဂျိုင်းအလေ၌ <th> ပြီလင်အဲ့တော့ဘုရားသခင်ကရေစကြေလကိုယူပါယုံအားဖြင့်ခေါ်သွားတယ်တနည်းရောဘေးနေရာမှာလည်းဆိုရင်အယိုးတွေ ਨੇ ပြည့်နေတဲ့ဂျိုင်းသေးကိုခေါ်သွားတယ်နော်ทุฑุซั้นๆเมဖြစ်တယ်အယိုးတွေ ਨੇ ပြည့်တဲ့ chain ကိုခေါ်တွားတယ်အဲ့ရအဲ့နေရာကိုရောက်တဲ့အခါမှာနော်သူကဗာပြစ်လဲဆိုလို့ရှင်အဲ့ဒီနေရာမှာဖယားတကင်သူ့ကိုပြောတယ်ငွေနှက်မှာထိုအယူရောပက်လိနိုင်ရှောက်တွားရုံမူဇေဣဖယားကသူ့ကိုပြောတယ်ဒီအယူတွေအလဲမှာလမ်းရှောက်ပါတဲ့နော်ဖယားတကင်ကအဲ့တော့ကျွန်မပြောပါတယ်ဖယားတကင်ကသူ့ရဲ့ပရိုဖက်တွေထူးထူးစန်းစန်းတို့ခိုင်းနေအဲ့တော့ဖယားတကင်သူ့ကိုပြောတယ်ဒီအယူချက်တွေနေမှာလမ်းရှောက်ဘယ်ယောက်ကရှောက်ရဲမလိမ့်ပြော နော်အယိုးကြောက်တွေထဲမှာသင်ချိုင်းကိုောင်ောင်မှာတယောက်ထဲသွားသုံးမသွားရဲဥဖြစ်တယ်ဟုတ်လားအဲ့တော့ကျွန်တော်ပြောပါဖယားတခင်အမှုကိုစောင့်မယ်ဆိုသင်ရဲရင်မို့ယံတွက်လိုအပ်တယ်အာမင်းဖယားတခင်ဘေးကိုခေါ်သွားခေါ်သွားသွားမယ်လို့စုံရဲစချထားပို့ယံတွက်လိုအပ်တာဖြစ်တယ်ဟာလေလုယာအဲ့တော့သူ့ကိုဖယားတခင်ကဒီအယိုးကြောက်တွေရှိတဲ့အလေကိုခေါ်သွားပြီတော့သူ့ကိုလမ်းရှောက်ခိုင်းတယ်လမ်းရှောက်ပြီးတော့ထိုချိုင်းမျက်နှာပြင်နိုင်များဆိုတော့အယိုးတို့ဒီရှိ၍အလွန်တွေ့ချက်ကြ၏အဲ့ဒီချိုင်းထဲမှာရှိတဲ့ อายุฤห์อลนต่วยช่องนี่เลยเออดีสกาหาอดิบิใช่บาอลนต่วยช่องติสุดะทะโบก็ยูๆต่วยช่องตาดาไม่หอบอลนอลนต่วยช่องนี่ตะนี้อะภิเตราดีอายุฤห์เตราอลนจาณีบิอลนจาได้อั่วจ้องโมโนยังช่องณีบิอัตตเปลี่ยนชินโมอย่างอั่วไม่ผิดไหนเนี่ยเฉยอันนี้ผิด ဖယားကဤကျန်းစာဟာဣသရေလလူတွေကိုဖယားကယေဇကျေလကိုပရောဖက်ပြုခိုင်းဖို့ရန်အတွက်မြင်စေတဲ့ပရောဖက်ပြုချက်ဖြစ်တယ်။ဒီយ៉ាងမမေ့ပါနဲ့နော်ခုနကတော့လေကျွန်မပြောတယ်ဒီနေရာကဖယားခင်ရဲ့ပရောဖက်ပြုချက်ဖြစ်တယ်။ဘာလို့လဲပသက်ပြီးဖယားကပရောဖက်ပြုခိုင်းတာလေဆိုတော့ဣသရေလလူတွေဟာအဲ့ဒီအချိန်မှာဗာဗုလုန်တိုက်ပြည်မှာဖန်စည်းစင်ခံရတဲ့မျောလင်းကျလုံးဝမရှိတော့ဘူးတို့တို့အဲ့အတွက်တို့ရဲ့တစ်ဖက်ကနော်ဣသရေလပြည်မြောက်ပိုင်းပြည်ဟာလေပဲ ဖန်စီကျင်းခံရနှစ်ပေါင်း200နီးပါးရှိနေပြီသူတို့ထက်အရင်ဖန်စီကျင်းခံရအောင်သူတို့ကတော့အဲ့တော့နှစ်ပေါင်း200နီးပါးရှိနေပြီအဲ့တော့သူတို့ရဲ့အထဲထဲမှာမျိုလင့်ခြင်းအရင်မေ့တယ်ငါတို့ကဘယ်နှစ်တောင်ဖန်ခံရမှလဲငါတို့ရဲ့ညီအကိုတွေဖြစ်တဲ့အီထရီလာမြောက်ပိုင်းပြည်ရအောင်နှစ်ပေါင်း200နီးပါးဖန်စီကျင်းခံရငါတို့ကမျိုလင့်ချက်ရှိသေးတယ်လားသူတို့ကမျိုလင့်ချက်ရှိသေးလား story ရဲ့အထဲမှာမျောလင့်ကျမဲ့တဲ့ကာလကိုဖြတ်တန်းနေရတာဖြစ်တယ်။အဖေညာအဲ့ဒီမျောလင့်ကျမဲ့တဲ့ဣတွေလာလူတွေကိုဒါမျောလင့်ကျပေးတဲ့ Prophet ပြုချက်ဖြစ်တယ်။ hallelujah မိစွေတိလာဖခင်ညာကျမတို့မျောလင့်ကျမဲ့တဲ့အခါခါတိုင်းမှာတို့ရဲ့ Prophet ပြုချက်တွေအပြင်မျောလင့်ကျပြန်ပေးတာဖြစ်တယ်။အခုလိုမျိုးနှုတ်ကဗတ်တိုရီအပြင်မျောလင့်ကျပြန်ပေးတာဖြစ်တယ်။အဲ့ဒီဒီမှာရှိတဲ့အယိုးเจ้าဆိုတဲ့အရာကအလွန်တိတဲ့အတိုင်းမဲ့တည်သွားတဲ့သူတွေဖြစ်တယ်။ တိတော်ရည်သူဆိုတာကပြန်ရှင်လာဖို့ရန်အတွက်လောကရဲ့ ನಿಯ ာမအဖြစ်မဖြစ်နိုင်တော့လောကမှာကျနေရအလုံးအဖြစ်ဖြစ်နေဖြစ်နိုင်သေးတယ်မနေမကောင်းတဲ့လူကျမ်းမာနိုင်တဲ့ဆေးသောက်ရင်ဟုတ်လားဒါပေမဲ့တိတော်ရည်သူပြန်ရှင်လာတယ်ဆိုတဲ့အရာကတော့လောကရဲ့ ನಿಯ ာမမှာမဖြစ်နိုင်တော့တဲ့အရာဖြစ်တယ်ဘုရားကံပြောတယ်လောကမှာမဖြစ်နိုင်တဲ့အရာတွေကိုပဲငါဟာလုံးနိုင်သေးတယ်ဘုရားသခင်ဖြစ်တယ်အဲ့ဒါသင်တို့ရဲ့အတ္တဓာမာလေသင်တို့ရဲ့လူမျိုးအပေါ်မှာလေငါဟာမဖြစ်နိုင်တဲ့အရာတွေကို ဖြစ်စီမေလို့ဖခင်ကဂတိပေးနေတာဖြစ်တယ်အဲ့တော့ဒီအပြင်ကျမတို့ဒီချမ်းစာမှာကြည်ကြည်တဲ့အခါမှာမျောလင်းခြင်းမေ့တယ်ဆိုကျမတို့ရဲ့အသက်တာမှာလေတစ်ခါတည်းမှာအချို့သောလူတွေဟာကျမတို့မျောလင်းခြင်းမေ့เสียကောင်းနေသူတွေဖြစ်နေတယ်ဣဒရီလာလူတွေလို့ပဲဖခင်ရေသကားကိုနားမထောင်မှုဖခင်သခင်ကိုပုံကန်နေဖခင်သခင်ကိုစန့်ကျင်ပြီးတော့အသက်ရှင်နေအဲ့ဒီလူတွေကိုပြောင်းလဲအောင်မလားဖခင်ကဣဒရီလာလူတွေကိုပြောနေတာဖြစ်တယ်သင်တို့อ่ะမပြောင်းလဲဘူးဒါပေမဲ့ တဲ့နော်မျောလင်းခြင်းမဲ့နေတဲ့လူတွေဖြစ်ပေမဲ့ငါဟာသင်တို့ကိုပြန်លည်ပြီးတော့ငါအတွက်ရွေးကောက်မယ်ငါအတွက်ဘူခြေတွေဖြစ်စေမယ်လို့ဖခင်ကပြောထားတဲ့ပရောဖက်ပြုချက်ဖြစ်တယ်။ဒီလိုပဲသင်ရတဲ့တားမှာလေသင်ကိုတိုင်းတော်၎င်းသင်ပဝွင့်ကျင်မှာရှိနေတဲ့လူတွေဟာဖခင်ကိုစွန့်ပစ်တယ်ဖခင်ကနားမထောင်ဘူးဒါပေမဲ့ဖခင်ကပြောနေအဲ့ဒီလူတွေဟာပြန်လည်ပြီးတော့အသက်ရှင်လာဖို့ရန်အတွက်ငါအလိုရှိတယ် ဖျ <earth> ာသခင်ကအသက်ပြန်လေပြီးတော့သူတို့ကိုဝင်လာစေနိုင်တယ်သူရဲ့ဘုံတော်အတွက်မတ်တက်ရမယ်ဟာလေလုယာဘိုးခြေတွေအဖြစ်ဖျာသခင်ကဖြစ်လာစေနိုင်သေးတယ်ဒီအရာနဲ့ပသက်ပြီးတော့ဖျာခင် prophet ပြူထားတယ် prophet ပြူချက်ဖြစ်တယ်ဟာလေလုယာအဲကျွန်တော်တို့ကြည်ရအောင်ဒီနေရာမှာမဖြစ်လဲအဲ့ဒီအရိုးကြောက်တွေအလေကိုသူရောက်သွားတယ်အဲ့ဒီအရိုးကြောက်တွေမျောလင်းစရာလုံးလုံးမရှိတော့တဲ့သူတွေဖြစ်တယ်အလွန်တွေးချောက်နေပြီအလွန်တွေးချောက်တဲ့အပြင်ဒီအရိုးကြောက်တွေက ဆုံးပြချင်းခံရတဲ့အယိုးအချောက်တွေဖြစ်တယ်။သူတို့တေတုံးကကောင်းကောင်းမြုပ်နှံခြင်းမခံရဘူးဆိုတော့ကျမတို့မြင်တွေ့ရဂျူးတွေထုံးစံအရာရေးစခြေကကောင်းကောင်းမသိရ။လူတွေကမြုပ်နှံလို့ရှိရင်မြေပေါ်မှာဘာမှဒီတိုင်းမပစ်ထားပါဘူး။ဟုတ်မြုပ်နှံရင်ကောင်းကောင်းမုံမောမြေအောက်မှာတဂျိုပြီးတော့မြုပ်နှံတာဖြစ်တယ်။ဒါပေမဲ့ဒီအယိုးအချောက်တွေက ညီမမာဒီတိုင်းပဲပေါ်နေတယ်အဲ့ဒီအလေမှာ तू ကရှောက်သွားတယ်ဆိုရင်တဘိုးကဒီအယိုးချောက်တရားကောင်းကောင်းမြုပ်နိုင်ခြင်းမခံရဘူးဒီလိုပဲပြစ်ထားခြင်းခံရတယ်အဲ့မဲ့နင်းနေလေးမဟုတ်ဘူးနော်အလွန်များပြားတာဖြစ်တယ်အဲ့တော့မြုပ်များစွာတို့ဓူတွေဟာလူတွေရဲ့စွန့်ပစ်ခြင်းကောင်းမွန်စွာသေချာခြင်းတော့မခံရတဲ့ဓူတွေဖြစ်တယ်အဲ့ဒီမှာရှိတဲ့အယိုးချောက်တွေကအဲ့ဖယားကင်ကတိတိကျမားမှုကိုစကားပြောနေတယ်မြုပ်များစွာတို့ဓူတွေဟာစွန့်ပစ်ခြင်းခံထားရတယ် လူကျမထင်ပါတယ်ဒီအယိုးကြောက်တွေကလဲနော်သူတို့အသက်ရှင်တော့ငါဗောလေဒီလူတွေကသူတွေမိသားစုတွေကောင်းကောင်းမကြည့်ရှုကြရသူတွေဖြစ်ကောင်းဖြစ်နိုင်နေအတကြည်းစွာအသက်ရှင်နေတဲ့သူတွေဖြစ်ကောင်းဖြစ်နိုင်နေလူတွေကသူတို့ကိုတောင်သူတို့တည်တဲ့အခါမှာဒီတိုင်းပဲစွန့်ပစ်ထားတာဖြစ်တယ်တည်ရုံမှာကောင်းကောင်းကြိုးမပေးကြလူတွေကအဲ့တော့အဲ့လိုမျိုးလူတွေဖြစ်တယ်အဲ့တော့ကျမတို့အသက်တာတွေမှာလူတွေစွန့်ပစ်ခြင်းခံရတဲ့လူတွေလူတွေအနေနဲ့ညှိုးည in ခြင်းခံရတဲ့လူတွေဟာ လန်းဆုံးသွားပြီလို့မတင်လိုက်ပါနဲ့အဲ့ဒီသူတွေကဘာမှတော့လို့မရတော့ဘူးเนาะကျမတို့ရဲ့ပုံဝင်းကျင်မှာလည်းခါလီကျိုင်းရှိတတ်တယ်လေနော်ဘာမှတော့လို့မရအောင်ဟလာနားလည်းမထောင်စကားပြောရင်လည်းနားမထောင်လှုပ်ချင်လာလို့ပြီးတော့နေတဲ့လူတွေရှိရယ်အဲ့ဒီသူတွေကိုဖရဲသခင်ကစကားပြောနေတယ်တင်လို့ဟိုငါပြန်လေပြီးတော့ရွေးကောက်တယ်တင်လို့စီယုံကအကြည့်ရှွကြွလာတယ်တင်လို့စီကောင်ကလာနေတယ်တင်လို့ကောင်ကပြန်လေပြီးတော့ အသက်ဝင mm ်စ hmm. mm ေမယ်။အာမင်။အဲတော့ကျမတို့အနေနဲ့ကျမတို့လိုအမှုတော်ဆောင်တွေအနေနဲ့ကျမတို့လိုယုံကြည်သူတွေအနေနဲ့ဒီမက်ဆေ့ချ်ကိုရောက်ဖို့ရန်တော့လိုအပ်တဲ့ညီအစ်ကိုမောင်မတော်ရည်စည်လလိုပဲ။လူတွေစွန့်ပစ်ထားတဲ့အယိုးကြောက်တွေအလေမရောက်သွားပြီးတော့အဲ့ဒီအယိုးကြောက်တွေကိုဘုရားသခင်ကဘာလို့ခိုင်းကလေးဆိုရင်ကျမတို့ကြည်ကြရအောင်အငွေသုံးပါ ထာဝရဘုရားကလေအချင်းလူသားအီလူအီအယိုးတို့ဒီအသက်ရှင်နိုင်သလားဟုမေးလေငါကအိုးအရှင်ထာရဘုရားကိုတို့ widetilde မှုပါသည်ဟုလျှောက်လေအာမင်အဖျားကံကပြောတယ်ဒီအယိုးကြောက်တွေဟာအသက်ပြန်ရှင်နိုင်သလားတဲ့အဖျားကံလေမေးစွေကိုမေးနေတယ်အဲ့ဒီအယိုးကြောက်တွေအသက်ပြန်ရှင်နိုင်သလားမြုံလင်းချင်းမေ့เสียကောင်းတဲ့အခြေအနေတွေပြန်ပြီးတော့အသက်ရှင်နိုင်သလားမြုံလင်းချင်းမေ့เสียကောင်းတဲ့လူတွေ တဲ့အမီသားဝင်ဖြစ်ဖြစ်မယ်တဲ့အိန်းနီနာချင်းဖြစ်ဖြစ်မယ်ဆွေမျိုးတွေကသူဖြစ်ဖြစ်မယ်တင်းသားသမီးဖြစ်ဖြစ်မယ်ညီကောင်မောင်နှမဖြစ်ဖြစ်မယ်မျော်လင့်ရမဲ့နေတဲ့လူတွေအဲ့ဒီလူတွေအသက်ပြန့်ရှင်လာနိုင်သေးသလားဘုရားကမေးတဲ့အခါမှာရည်စည်လာဘလို့ပြောင်းပြေတလေဆိုလို့ရှိရင်အိုးအရှင်သာရဘုရားကိုတော့တည်တော်မူပါသည်ရည်စည်လာဘုရားကမဖြစ်နိုင်ဘူးလို့မပြော พญาโกรธตีบาเลยโบไปเปล่าอดีตเบยก็บ้าเลยยิจีฬาพญาทခင်ฮะอย่าอาล้อมกูตีเด้จนไม่ตีเบิ่มเหมะกูโกรธตีเลยสร้าจนยุ่งจี๋เอ๊ะเจ้ามรไอ้อัตตาแท้มาเลยพญาแกไม่ซวยไม่เอ้ยดูดิเปลี่ยนไปเปียงเลนနိုင်ดีล่ะสร้าจมรบ่รู้ภีมเลยตีล่ะจมรก็รโกรธตีชาราบ่ไม่เปียงเลนနိုင်มู ဟုတ်လားပြောင်းလဲဖို့ဆိုမဖြစ်နိုင်ဘူးတချေ1အချက်3ချက်4ချက်ဆိုကျွန်တော်တို့ပြောပြရစရာကြီးအများကြီးရှိပါတယ်ဒါပေမဲ့ဖရဲတခင်ကအရာအားလုံးကိုတည်နေဆိုရယ်စိတ်ချမှုကျွန်တော်တွေအထဲမှာရှိဖို့လိုတယ်ရည်စေလာလို့ပဲကိုတော့ကျွန်တော်တော့နားမလဲကိုတော့ဘာလို့ို့ကျွန်တော်ဒီခေါ်လာလာလိတ်စော်လိတ်ကျွန်တော်နားမလဲဘူးဒီလူတွေအသက်ပြန်ရှင်လာနိုင်သလားဆိုတာလေကျွန်တော်နားမလဲဘူး ဟမောင်ညကမောင်မားတို့ကျမတို့ဟာဖယားသိခင်အလုတ်လုပ်တဲ့အရာတိုင်းကိုနားမလေကြပါဘူးနားလေချင်းအောင်တခါလေးကြရင်ဆောင်းကြတာပဲရှိတယ်။ဒါပေမဲ့တကယ်နားလေလားဆိုတော့တိတ်နားမလေဘူးဖြစ်တယ်။အခုအချိန်မှာဖယားခင်တင့်တတ်တာတွေမှာဘာရီလုံနေလေအကုန်နားလေလားနားမလေပါဘူးကျမတို့ဟုတ်လားအဲ့တော့ကျမတို့နားမလေပေးမယ့်တစ်ခုလုပ်လို့ရတာတော့ရှိတယ်။ကျမတို့ဖယားသိခင်ကိုယုံကြည်စိတ်ချလို့ရတယ်။ရေးစကြည်လာလို့ပဲ ဒီအယူတ so kind of ွ minute, like ေပြန်ပြီးအသက်ရှင်နိုင်လားကျွန်တော်မသိဘူးကျွန်တော်နားလဲမလဲဘူးဒါပေမဲ့ကိုရောទីတယ်သင်ပတ်ဝင်ကြရလူပြောင်းလဲနိုင်လားကိုရောទីပါတယ်ပြောင်းလဲနိုင်နေဆိုရလဲကိုရောទីတယ်အဲ့ဒီလူတွေပြောင်းလဲဖို့ရန်တွက်လဲဘလို့လို့ရမလဲဆိုရလဲကိုရောទីတယ်ခရခင်ကိုရောအားလုံးကိုទីတယ်စိတ်ချရလူတွေရစိတ်ချမြမယ့်အစ นาเลโบยันตรวจ조사ပြီးတော့ယုံ간င်းနဲ့အလောက်ရှုပ်နေကြတာဖြစ်တယ်ဖခင်ကမေဆွေအလိုမျိုးမဖြစ်စေချင်အာမင်ဒီနာမလေးနာမဖခင်ဆိတ်ချပါအဲ့တော့ तू 바ပြန်အဲ့ဒီလိုမျိုး तू ပြောတဲ့အရာမှာနောက်ထပ်အသေးသေးရှိရဲ့အဲ့ဒါကဘာလဲဆိုတော့ဖခင်ဒီလူရေဟာပြန်ပြီးတော့ရှင်းသင်လာဖို့ရံအတွက်ညှော်လင့်ချက်ဟာကိုรอပဲဖြစ်တယ်ကိုรอတိပါတယ်လို့ပြောခြင်းတာကိုรอပဲဖြစ်တယ် ကျမတို့ကတခါလေးကျရင်ကျွန်မတို့ရဲ့မျိုလင်းချက်အဲ့ဒီလူတွေအပေါ်မှာထားတတ်တယ်သူတို့ပြန်ပြီးတော့ကောင်းလာဖို့သူတို့ပြန်ပြီးတော့နားလေလားဖို့သဘောပေါက်လာဖို့အမေကျမပြောပြပြရစေသူတို့အပေါ်မှာတဲ့မျိုလင်းချက်ကိုမထားပါနဲ့လူတွေပုံမှာမျိုလင်းချက်ထားရင်စိတ်ဆင်းရဲရတတ်တယ်ခင်ဗျာသခင်ပုံမှာမျိုလင်းချက်ထားပါရည်စေလာလို့ပဲကိုတော့တိပါတယ်အမေကိုတော့တိပါတယ်မျိုလင်းချက်ဟာလေကိုရောပဲဖြစ်တယ်ရည်စေလာက negative မပြောဘူး မဖြစ်နိုင်ဘူးလို့မပြောဘူးဒီလူတွေပြောင်းလဲဖို့ရံတမဖြစ်နိုင်ဘူးမလုံနိုင်ဘူးဆိုတော့သူမပြောဘူးသူရဲ့ရိုးရှင်းတဲ့ဝန်ခံချက်ကတော့ကိုတော်ပဲဖြစ်တယ်ဟာလေလုယာအာမင်အသင့်တော်ဝန်ချခြင်းရှိတဲ့လူတွေပြောင်းလဲနိုင်သလားဖရားသခင်ပဲဖြစ်တယ်အာမင်ဖရားရဲ့သည်မှာညှော်လင့်ချက်ရှိနေသေးတယ်သူဒီလိုမျိုးဖရားခင်ပြောတဲ့အခါမှာဖရားကသူ့ကိုဆက်ပြောတယ်ຖ້າລະဘုရားကလေ ဤအရိုးအပေါ်မှာပရော့ဖက်ပြုတ်ရဲ့ဟောရမြီမှာဩ widetilde6 တော့အရိုးတို့ထာရပြားအမိန်တော်ကိုနားထောင်ကြလော့ဤ widetilde6 တော့အရိုးတို့အားအရှင်ထာရပြားမိန်တော်မူဒီကငါသည်တင်တော့အသေးတို့အသက်တွင်း၍တင်တော့သည်အသက်ရှင်ရကြမည်တင်တော့အပေါ်မှာအကျိုးတို့ကိုငါတင်၍အသားကိုတင်စီမည်အရင်နဲ့ဖုံးလွှမ်း၍အသက်ကိုတွင်းသည်ဖြင့်တင်တော့သည်အသက်ရှင်၍ငါသည်ထာရပြားဖြစ်ကြောင်းကို တိရကြလိမ့်မည်ဟုအာမင်ဖခင်ကဘာပြောခိုင်းလဲဆိုရေစည်လာဒီအရိုးတွေအသက်ရှင်နိုင်သလားရေစည်လာပြောတယ်ကိုတော်တိပါတယ်သူမျိုးရင်းချင်းမဲရစ गांव မပြောဘူးဘယ်တော့မှမျိုးရင်းချင်းမဲရစ गांव လူတွေမပြောပါနဲ့ကိုကိုကိုလည်းမပြောနဲ့အချင်းတွေလိုလည်းမပြောနဲ့ကိုတော်တိပါတယ်အာမင်အဲ့လိုပြောတဲ့အခါဖခင်ကဟုတ်ပြီမင်းမှဒီလိုမျိုးစိတ်နှလုံးရှိတဲ့အတွက်ကြောင့်ငါမြင်တဲ့အလိုလိုလိုရပြီအာမင်ဖခင်ကရေစည်ကြီးတော့သုံးတခုစပြီးတော့မခိုင်းသေးဘူး ยีซิจีไลเยแอททิจูดကိုအရင်စစ်ဆေးတယ်သူရဲ့နှလုံးသားကိုအရင်စစ်ဆေးတယ်ယုံကြည်ခြင်းရှိရဲ့နှလုံးသားဖြစ်သလားဆိုတာအေးဒီကျွန်မပြောပြပြစအချို့လူတွေရဖခင်ငငົ້າဘာမှလည်းမໄຂဘူးဘာမှလည်းမလောက်ခိုင်းဘာလို့လဲဆိုတော့တင်ဘာမှခိုင်းလို့မရဘူးဖြစ်တယ်တင်ဖခင်ဘာပြောပြမယုံရင်တော့ဖခင်ဘာမှခိုင်းလို့မရရေးစကြည်လောက်ဖခင်ဟာ ဒီအယိုး၆တွေကိုအသက်ရှင်နေနေနေဖြစ်ဖို့ရံအတွက်အသုံးပြတော့မှာဖြစ်တယ်ဒါမဲ့အရင်ဆုံးသူရဲ့ attitude ကိုဘုရားခင်ကစစ်ဆေးတယ်သူရဲ့စိတ်နေသဘောထားယုံကြည်ခြင်းရှိလားဆိုတော့ဘုရားခင်အရင်ဆုံးစစ်ဆေးတာဖြစ်တယ်အာမင်အဲ့လိုမျိုးစစ်ဆေးတဲ့အခါအောင်တဲ့အခါဘုရားကဆပြီတော့သူ့ကိုပြောတယ်မင်းလုံးရမယ်အယိုးလောက်က prophet ပြုသွေး၆တဲ့အယိုးတွေအပေါ်မှာ prophet ပြုသူ့ကိုငါရဲ့အမိန်ကိုနားထောင်ခိုင်းဒါပါလို့ဆိုရည်စည်လောက်ဘုရားခင်က ဖျားသခင်နှုတ်ကပတ်တော်ကိုပြောခိုင်းတာဖြစ်တယ်။မိတ်လို့ဆိုတာဖျားရဲ့စကားတော်ကိုပြောခိုင်းတယ်။ဘာပြောရမလဲဖျားကအောက်မှလဲအတိကြပြောတယ်။"သင်တို့ရဲ့အထဲကိုငါအသက်သွင်း၍သင်တို့သည်အသက်ရှင်ရကြမည်။ဟာလေလုယာ။ဒါဟာဘာလဲဆိုရင်အမိတ်ပေးတာဖြစ်တယ်။သင်တို့ဟာအသက်ရှင်ရမယ်။ဒါနောက်ဆုံးအခြေအနေကိုပြောတာဖြစ်တယ်" ဘလို့လို့ရသက်ရှင်လာမလို့ဆိုအောင်မလေးဆက်ပြောတယ်တင်းတို့အပေါ်မှာအကျော်တို့ကိုငားတင်မယ်အသားတို့ကိုငားတင်မယ်အကြီးနဲ့ဖုံးလွှမ်းမယ်နော်အဲ့တော့တစ်ဆင့်ချင်းစီဖြစ်တယ်နော်ဒီမှာအကျော်ပါတယ်အရိုးနဲ့အစတွေပြီးတဲ့အခါမှာအကျော်အကျော်ပြီးတဲ့အခါအသားအသားရဲ့အပေါ်မှာပါရှိလေအကြီးပြားရှိရဲ့အကြီးပြားတို့ကိုငားတင်စီပြီးအသက်နဲ့ငားပြီးရင်တင်းတို့ရဲ့အထင်းမှာ Twin မယ်တင်းတို့ဟာအသက်ရှင်လာရကြလိမ့်မယ်ဆိုတဲ့ နောကဘတော်ကိုဖယားခင်ကရေစကြည်လာကိုဟောခိုင်းတယ်ပြောခိုင်းတယ်ရေစကြည်လာဟာလေအဲ့ဒီအတိုင်းပဲလုတ်တေစွာကိုကျမတို့မြင်ရတယ်အဲ့တော့ဒီမှာကြည့်ပါဖယားခင်ကပြောတဲ့အခါမှာလူအနေနဲ့နားလေရခတ်ပေးမယ်ရေစကြည်လာအနေနဲ့လုတ်ရင်ဒါဟာယူမိုက်တဲ့ကိစ္စကြီးဖြစ်ပေမဲ့ရေစကြည်လာဟာလုတ် ညီကျမတို့ရဲ့တက်တာမှာဖခင်ကိန်းနှုတ်ကဘတ်တော်ဖခင်ပေးလာပြီးဆိုရင်လူတွေကိုပြောဖို့ရန်အတွက်လိုအပ်တယ်။လူတွေကိုပြောင်းလဲစေမှာပါလေ။လူတွေပျက်စီးနေတဲ့သူတွေညှော်လဲစေရမဲ့နေတဲ့လူတွေကိုပြောင်းလဲစေတာပါလေ။ဖခင်ရဲ့နှုတ်ကဘတ်တော်ဖြစ်တယ်။တို့ထံကိုကျမတို့နှုတ်ကဘတ်တော်ကိုယူဆောင်သွားဖို့ရန်အတွက်လိုအပ်တယ်။ဒီခါလေးမှာကျမတို့အဲ့လူတွေနှုတ်ကဘတ်တော်မပြောချင်တော့ပြောရင်လဲပြောင်းလဲမှာမဟုတ်ပါဘူး။ပြောရင်လဲနားလဲတာမဟုတ်ဘူး။ပြောရင်လဲကောင်းကောင်းနားမထောင်ဘူး။ဂလန်ကစံလုတ်တယ်။ ပြောရင်လည်းပဲအိမ်ငိုက်ပြတယ်ပြောရင်လည်းပဲနာကြီးတယ်လို့ပြတယ်ဒါပေမဲ့အဲ့ဒီလူတွေကိုငါတို့မလုပ်မှတ်မလဲဖယက်ကံပြောတယ်ဘရော့ဖက်ပြောအဲ့ဒီလူတွေကိုငါရဲ့နှုတ်ကပတ်တော်ကိုပြောငါရဲ့အလို့တော်ကိုပြောငါလုံးမဲ့အလို့တော်တွေကိုသူတို့ကိုပြောပြအားလုံးပြောပြပြစေညှော်လင်းစရာမဲ့နေတဲ့လူတွေကိုဒီတိုင်းမဲ့ဆက်မလွတ်ထားနဲ့ဆက်လွတ်တိုင်းသူတို့ကမညှော်လင်းစရာရှိလာမှာမဟုတ်ဘူးသူတွေရဲ့အသက်တာပြောင်းလဲလာမှာမဟုတ်ဘူးအကယ်လို့သင် မေးဆွေညီကိုမောင်မမိတန်းစုဝန်တရားရောက်မှာမပြောင်းလေသေးဘူးသူဟာဖះရဲ့လန်းကိုမလိုက်သေးဘူးဆိုလက်မလျှော့ပါနဲ့သူ့ကိုနှုတ်ကပတ်တော်ကိုဆက်ပြီးတော့ပြောပြပါ तू နားထောင်ခြင်းသည်ဖြစ်စေ तू လက်မခံသည်ဖြစ်စေဖះသခင်ကသင်ကိုပြောခိုင်းနေတယ်နှုတ်ကပတ်တော်ပြောပြပါဧဝင့်ကလေးတရားကိုဆက်လက်ပြီးတော့ဝင် ng ပါအာမင်ယေဇကျေလာလိုပဲ you my swine prophet ပြုရဲ့အဲ့ဒီအယိုးเจ้าတွေအလင်းပါကြောက်ရမယ်အစား အဲ့ဒီအယုချ hey, ောက်တည်းအလေးမှာစိတ်ဓာတ်ကြရမယ်အသာသူဟာပရိုဖက်ပြူပဲဟာလေလုယားအာမင်သူဟာနှုတ်ကပတ်တော်ဝေငါတယ်ဘေးနားမှာတရားရောက်ရှင့်ရောရည်စည်လောက်တရားပောက်ကြီးမှာဖြစ်တယ်ဟာဟာပရိုဖက်ကတရားဟောနေတယ်လူကိုဟောတာလည်းမဟုတ်အယုချောက်တည်းဟောတာဘယ်သူကနားထောင်မှာလဲဘယ်သူကနားလဲမှာလဲရည်စည်လားတကယ်ကြီးစရာဖြစ်တယ်အဲ့ဒီချိန်မှာတော့ဟေးကျွန်မပြောပြမယ်ကြီးမတဲ့နမိတ်လက္ခဏာတွေမဖြစ်ခင်မှာတော့ရည်စရာကောင်းနေတယ် ဒါပေမဲ့အဲ့ဒီအရိုးကြောက်တွေဟာအသက်ရှင်နေစစ်တပ်ကြီးပြည်လာတဲ့အခါမှာကြီးစရာမကောင်းတော့ကြောက်စရာကောင်းလာတာဖြစ်တယ်အာမင်ဒီနေ့သိရင်လေဒီနေ့မှလူအချို့တွေရည်လိုက်မယ် तू ပြောတာဘသူမှလည်းနားမထောင်မင်းနဲ့ तू တယောက်တည်းဟောနေတယ်နော် तू ပြောတဲ့လူကလေသူ့ကို အားတူတူတူတင်哦သူ वाला ပြောနေတဲ့အရာကိုသူဆက်ဟောနေတယ်လူတွေအမြင်မရတော့တင်ဟာရည်စရာကောင်းကောင်းကောင်းနေတယ်ဒါပေမဲ့ဖရာတခင်ဟာအဲ့ဒီအသေးကနေကြီးမားတဲ့နမိတ်လက္ခဏာလို့တဲ့ခါလူတွေကတင်ကိုကြောက်ကြလိမ့်မယ်ဝေါးဒီလူဟာဖရာတခင်ဘိတ်တိတ်တဲ့လူပဲဖြစ်တယ်ဆိုတော့သဘောပေါက်လာကြမှာဖြစ်တယ်အာမင်အဲ့တော့သူကဒီလိုမျိုးပရောဖက်ပြတယ်ညှော်လင်းချင်းမေးစရာကောင်းတဲ့အချိန်မှာဖရာတခင်ကအဲ့ဒီလူတွေကိုပြန်ပြီးတော့အသက်ဝင်စေလို့ပြောရ ဒီယဟာယူးကြောင့်ကြောင့်နိုင်တဲ့အလုလို့လူတွေထင်ပြီးမြတ်ဗျာခင်ကတော့တကူနမိလက္ခဏာပြတော့မှာဖြစ်တယ်ဒါနဲ့သူဘုရားပြောတဲ့အတိုင်းပဲပရိုဖက်ပြောလိုက်တယ်ဘုရားပြောတဲ့အတိုင်းပဲသူပြောထုတ်လိုက်တယ်ကျွန်မလည်းအတူဖတ်ကြည့်အောင်မှားထားတော်မူဒီတိုင်းငါဒီပရိုဖက်ပြောဤပရိုဖက်ပြောစင်တွင်အသက်မြည်ဤဟာလေလုယား သူဘာလို့လဲပြောတဲ့အတိုင်းပဲမှားထားတော်မူသည့်အတိုင်းပရောဖက်ပြု၏အဓိကလောရမယ့်အလုကဘာလဲဖျားသခင်မှားထားတဲ့နှုတ်ကပတ်တော်ကိုပြောရမှာဖြစ်တယ်။ဤတဲ့ရဲ့တက်တာမှာ노ထားမှုကိုမြင်ခြင်းလား။သင်ပြီးသားဆိုတဲ့မှာ노ထားမှုမြင်ခြင်းလား။သင်လုပ်ငန်းခွင်ထဲမှာ노ထားမှုကိုမြင်ခြင်းလား။သင်နိုင်ငံထဲမှာ노ထားမှုကိုမြင်ခြင်းလား။မြင်ခြင်းလေဆိုရင်ကျမတို့ဟာနှုတ်ကပတ်တော်ကိုပို့ပြီးတော့နေရာပေးရမှာဖြစ်တယ်။ လူတွေကအလပါပတလပပြောတာတော့အရင်အချိန်များတယ်ဒါပေမဲ့နှုတ်ကိုဘက်တော့ပြောတဲ့အချိန်ကတော့အရင်မင်းသေးတယ်နှုတ်ကိုဘက်တော့ပြောမယ်ဆိုလို့ရှင်မာမထိုက်တံမှုဒါပေမဲ့လိုချင်တာကတော့노ထားမှုလိုချင်တာတော့ကောင်းကြီးလိုချင်တာတော့မိသားစုဝင်တွေပြောင်းလဲဖို့ဒါပေမဲ့ပြောနေတဲ့စကားတွေကတော့နှုတ်ကိုဘက်တော့မပါလို့မရဘူးဖြစ်တယ်ညီကောင်မတို့အဲ့ကြောင့်မလို့ဆရာကြီး Charles Fenney ကဗာပြောလဲဆိုလို့ရှင် တေးအတတမှာလေနှုတ်ကပတ်တော်ကိုနေရပို့ပေးလေလေအဲ့ဒီနှုတ်ကပတ်တော်ရဲ့အလုတ်လုတ်ချင်းကိုခံစားရလေလေဖြစ်လာလေမေအဲကျွန်မတို့ကနှုတ်ကပတ်တော်ကိုနေရပို့ပေးမှပဲနှုတ်ကပတ်တော်ရဲ့အလုတ်လုတ်ချင်းကိုမိသားစုထဲမှာမြင်ရမယ်နိုင်ငံထဲမှာမြင်ရမှဖြစ်တယ်အာမင်အဲကျွန်မနှုတ်ကပတ်တော်ကိုများများအလေးနဲ့ထားပြီးတော့နေရပေးဖို့ရန်တွားလိုအပ်နေတယ် မနမိုးလင်းလာတဲ့နှုတ်ကဘတ်တော်ကိုဝင်ခံကြွေးကြော်ဖို့လုပ်တယ်။တင်းမိသားစုရဲ့အပေါ်မှာနှုတ်ကဘတ်တော်ကိုကြွေးကြော်ဖို့လုပ်တယ်။မိသားစုအထူးတော့စုတောင်းခြင်းနေမှာနှုတ်ကဘတ်တော်ကိုဝင်ငှားဖို့ရန်အတွက်လိုအပ်တယ်။နှုတ်ကဘတ်တော်အကြောင်းကိုမိတ်ဆွေတွေနဲ့မြန်းများဆွေးနွေးဖို့ရန်အတွက်လိုအပ်တယ်။မိတ်ဆွေတွေတွေ့ရင်ဘာအကြောင်းပြောလဲ။နှုတ်ကဘတ်တော်အကြောင်းပဲပြောပါ။ဖခင်ကဒဇုံတစ်ခုမလုတ်ခင်မှာအရင်ဆုံးဇကားကိုအရင်စေလွှတ်တယ်။ဇကားကိုအရင်ပြောခိုင်းတယ်။ အဲ့တေးအနုတ်ကအလွန်တကိုယ်ပါတယ်လက်နက်ဖြစ်တယ်တေးအနုတ်ကဘေးအရာမဖြစ်လာခင်မအရင်ဆုံးဖန်တီးတဲ့အရာပဲဖြစ်တယ်အဲ့တော့ကျမတို့ရဲ့နှုတ်ကိုပိတ်ထားလို့မရအချို့လူတွေရဲ့ပြက်တနာကဘာမှမပြောတာဖြစ်တယ်ပြောရမယ်မျိုးစိကြေးရမယ်စဉ်းလာကြည့်ပါလူဆိုတာကကိုစိုက်တဲ့အတိုင်းမရရတာဖြစ်တယ်ကျမတို့ပန်တိမျိုးစိကြေးရင်ပန်တိပဲရေးရပန်တိကြေးပြီးလေမုန်တိရေးချင်လို့မရ ဒီလိုပဲကျမတို့ကဖယားကင်ပြောခိုင်းတဲ့အရာကိုပြောမှာပဲအဲ့ဒီအရာတွေအနာဂတ်မှာမြင်လာရမှာဖြစ်တယ်အချို့လူတွေကထိုင်ဆောင်နေပါမဖြစ်လာမလဲဒါပေမဲ့ဗာမျိုးစည်းမှမကြေးဝဲနဲ့ဗာမျိုးဖြစ်လာမလဲညီကိုမောင်တို့ဘာမှဖြစ်လာနိုင်မှာမဟုတ်ဘူးမျက်မျက်မျိုးစည်းကြေးပါကောင်းတဲ့မျိုးစည်းတွေကြေးပါ ငါရဲ့မိသားစုကြွေးဝ ारे မိသားစုဖြစ်တယ်။ငါရဲ့မိသားစုဖခင်အမှုတော်ကိုဆောင်တဲ့မိသားစုဖြစ်တယ်။ငါ့ရဲ့ညီကိုမောင်တော်မကြီးရဲ့ဖခင်အထုံးပြတဲ့သူတွေဖြစ်လာမယ်။ငါ့ရဲ့မိဘတွေကဖခင်ကိုတည်တဲ့သူတွေဖြစ်လာမယ်။ငါ့ရဲ့တားသမီးတွေကဖခင်ရဲ့လမ်းကိုလိုက်တဲ့သူတွေဖြစ်လာမယ်။ဝင့်ကမ္မနှုတ်ကပတော်ကိုမျိုးစေ့ကြဲပါ။အာမင်။ဘာမှမဖြစ်လာခင်အရင်ဆုံးယေစကြည်လာကသူ့ရဲ့ပရိုဖက်ပြချက်ကိုအရင်စေလွှတ်ရတာဖြစ်တယ်။ အော်လေယူးကြောင့်ကြောင့်နိုင်စရာအကြောင်းရှိတယ်အယူကြောင့်ဒီအပေါ်မှာတယောက်တည်းစကားပြောရတာဒါပေမဲ့ပြောလိုက်တဲ့အခါမှာအတ္တကဝင်လာတာဖြစ်တယ်ဟာလေလုယာအာမင်အရင်ယုံကြည်တဲ့အရာကိုဒီမျိုးစိကြေးပါအာမင်သင်ယုံကြည်ရဲ့အရာဟာအတ္တဓာတ်တွေထဲမှာဖြစ်လာမင်းဆိုတဲ့စိတ်ချမှုနဲ့မျိုးစိကြေးပါအာမင်ဖခင်သခင်စကားကမျိုးစိပဲဖြစ်တယ်ဖခင်နတ်ကုဘတ်တော်ကမျိုးစိပဲဖြစ်တယ်အာမင်အဲ့ဒီမျိုးစိဟာတကယ်ပဲလူတွေရဲ့အတ္တဓာတ်ပြောင်းလဲစေမှာဖြစ်တယ် ເອົາຍീສະຈິລາສະປິໂລໂປຣເຟັດປິວໄປປິວແດ່ຄາບາປິດລະແລ້ວສໍຫຼົເຊາດຈင်းຊິອີ່ອັງແງຄົນນີ້ມາອຍູໂຕທີ່ຕະຄຸອະນີໂຕຕະຄຸຊຶ້ງຈາອີ່ເອົາບາປິດລະແລ້ວຕຸນໂປຣເຟັດປິວແດ່ຄາມາອຍູດີຫຫຼົລະແດ່ເນາະອຍູດີຫຼົລະປິວຕະຄຸນະຕະຄຸນີ້ກັດລະອຍູດີອາສາດົງກະເນາະອຍູຈောက်ສໍອະລົງທີ່ໄດ້ແມ່ກວຍປ້ຽນມານີ້ລະຄົານີ້ກະແລ້ວຕະຕະ เนาะชาวเรียตะตะพี่တို့ตะหยอกเท่เล่มหมดปลิคุณน่ะรุ่นเนี่ยเลยจมปิอายไปเพဖြစ်တယ်เนาะอายจ้าတယ်มาဆိုတော့အားလုံးကရောနေပြီเนาะခေါင်းတက်တက်6รอบတက်တက်ဟုတ်လားတဏျာစီဖြစ်နေပြီအားလုံးကဒါပေမဲ့အဲ့ဒီအရာအားလုံးဘာဖြစ်လာလဲလှုပ်လာပြီးတော့တခွန်း나กูตะคูชิ้นกัดละเนี่ยเนาะအဲ့တော့ဟာမောင်မောင်ရဲ့ကိုခန္ဓာကခါတည်းလက်တည်းရလဲမောင်မောင်ရဲ့ကိုခန္ဓာမှာပြေကတ်တာဗောနော်နန်ရိုးတွေจ้าတယ်ပြေကတ်เนาะဟာခေါင်းနေရလဲအဲ့ဒီမောင်မောင်ရဲ့ခေါင်းကအဲ့ဒီကိုခန္ဓာပေါ်မှာတော့ပြေကတ် ချ राव map ကြီးကဟလာစသဖြင့်ဟောဒီလိုမျိုးအရိုးတွေကသူ့နေရာနဲ့သူသူ့ကိုခန္ဓာနဲ့သူအလုံးကပြိကကြတယ်အဲ့တော့ဘုရားသခင်ကအရင်ဆုံးအရိုးကိုတက်စင်အရိုးကိုတက်စင်အဲ့တော့ကျမတို့ရဲ့အသက်တာတွေမှာဘုရားခင်နေရာချတာအရင်တော်တွေဖြစ်တယ်ဒီဒီအလို့ကရေစကြီးလာလောက်တာမဟုတ်ပါဘုရားသခင်အလုံးလောက်တာဖြစ်တယ်နှုတ်ဘတ်တော်ကိုစေလှွတ်တဲ့ခါဘုရားအလုံးလောက်လာဘာလောက်လဲ ဒါစံပြီးနေရာချပီးတယ်။ခောင်းရင်လက်ရဲခြေတော့ရသူ့နေရာနဲ့သူဖြစ်အောင်နေရာချတလောက်အများကြီးလူအများကြီး ကိုယ်ဖျားသခင်ဘလုံမျိုးများတက်စင်လေစိတ်ဝင်စားစရာအများကောင်းတာဖြစ်တယ်လူအနည်းငယ်တက်စင်ပြီဆိုရင်တော့ခဏလေးအတွင်းဖြစ်နိုင်မှာမဟုတ်ဘူးရက်ပေါင်းများစွာကြာလိမ့်မယ်ဟဲ့ဒီဒီခြေထောက်ကဘသူရဲ့နော်ခြေထောက်များဖြစ်မလဲမသိဘူးနော်ဒီခေါင်းကဘသူရဲ့ခေါင်းများဖြစ်မလဲမသိဘူးတတော်ကိုဆရာရခမ်းမဲ့ကိစ္စဘုရားသခင်ဟာ widetilde ဘုရားသခင်ဟာဘသူကိုဘေးနေရာမှာနေရာချရမလို့ဆိုတော့ကောင်းကောင်း widetilde ဘုရားသခင်ဖြစ်တယ် hallelujah ကလေးမှာ جما တို့စိုးရိမ်တယ်။ငါ့ဘုရားကင်ဘေးနေရာမှာ၃မလဲမသိဘူး။သူ့ဘုရားကင်ကဘေးနေရာမှာ၃မလဲမသိဘူး။ဘုရားကင်သူ့နေရာမှာှားပြီးရောက်သွားရင်ဘယ်လိုလုပ်မလဲ။ကျွန်တော်မျိုးှားပြီးရောက်သွားရင်ဘယ်လိုလုပ်မလဲ။ကျွန်တော်အဲ့ဒီနေရာမှာဆက်ကပ်ရပဲနဲ့ဟောကျွန်တော်အခြားနေရာမှာဆက်ကပ်လိုက်ရရင်ဘယ်လိုလုပ်မလဲ။မိစွေမစိုးရိမ်ပါနဲ့။ဘုရားကင်ဟာအကောင်းဆုံးအတော်ဆုံးနေရာချတော်သူဖြစ်တယ်။အဲ့ဒီအယိုးเจ้าတွေတယောက်မှ នាងអមលឿភុဖြစ်တယ်ឆរកោកោមើលมาយកနေឡាမျိုးតកោមកមិឈីវអားလုံးហ่าនាងតាចានេះព្រះទခင်ហ่าប្ដានលេពីរតសម្រេបေးដល់ភេទពីបងច្បားនេះអឌូមកវិញមកងាយបွားគោនាងតាចាព្រះគិនតសម្រេបေးមេហាលេលូយ៉ាទីមេសွေរីគោលេនាងតាចាព្រះគិននាងឆពីមកភេទទីថាចិននាងរហុឈិនមកហុលីមេដាំព្រះទခင်ទីលេតួបេនាងមកនីយមិនលីស្រព្រះគិនទីលេ အမေဆိတ်ချပါအကလေးသူရင်မေဆွေသစုံတယောက်ကခီးထွားမမသိရင်အထဲတဲမှာဟာသူအဲ့နေရအောင်ရောက်သွားရင်အဆင်ပြေပါမလားသူအဲ့နေရအောင်ရောက်သွားရင်ပျောင်းဖရဲခင်နဲ့ဆက်ပြီးရှိပါမလားမေဆွေမစိုးရိမ်ပါနဲ့သူဟာတကယ်ပဲဖရဲလက်ထဲမှာရှိရဲ့ဖရဲ ਨੇ တွာလာတဲ့သူမှန်တယ်စိုးရင်ဖရဲခင်သူအကောင်းဆုံးနေရာချပြီးမှာဖြစ်တယ်ဖရဲခင်အတော်ဆုံးသောနေရာချတဲ့သူဖြစ်တယ်အဲ့နိရိုးတွေအားလုံးကတော့နေရာကြာသွားတယ်ဒါပေမဲ့ခန္ဓာကိုယ်မှာအသားမရှိသေးဘူး အယိုးတွေပဲဖြစ်နေเนาะအယိုးကြောက်ကိုခန္ဓာကြီးဖြစ်တယ်အဲ့တော့အဲ့ဒီအယိုးကြောက်ကြို့ဖခင်ကဘာလုတ်လိုက်လဲဆိုရင်ငါကြည့်ရှုစဉ်တွင်အချောတို့ဒီပေါ်လာပြီအရင်ဆုံးအချောကိုဖခင်ကထဲ့ပြီ음မြင်အောင်ကြည့်ပါခုနောအယိုးကြောက်ကြည့်ပုံမှာအချောတွေအရင်ပေါ်လာတယ်ပြီးတော့မှာအချောတွေရဲ့အနားမှာမှာအသားတွေကိုဖခင်ကထဲ့ပြီတယ်ကျွန်မမြင်အောင်ကြည့်ရည်စည်လာနေရမှာဆိုရယ်အယိုးကြောက်ဒီဂျားထဲမှာเนาะကြောက်ဖို့ကောင်းပါတယ်ဆိုမှအဲ့ဒီအယိုးတွေကလှုပ်လာတယ် အဲ့ရဘင်းတော့ဆက်ပြီးတော့ကြည့်နေတာနော်မျက်လုံးမမိတ်သွားဘူးသူဆက်ပြီးတော့ကြည့်အဲ့ဒီအရိုးတွေအဲထဲမှာအချိုးတွေပေါ်လာတယ်သွေးကြိုးတွေပေါ်လာတယ်ပြီတော့မှာအဲ့ဒီအချိုးတွေအနာမှာအသားတွေတက်လာတယ်အဲ့ဒီအသားတွေအပေါ်မှာမအရေးပြောက်ပြန်ပြီးတော့ဖရခုံးလွှမ်းပြီဒီရာကိုပရိုဖက်ကအသေးစိတ်ခြားရည်ထားတယ်ဒီရာကဘာပြောချင်တာလဲဆိုတော့ပရိုဖက်ဟာတိတ်တိတ်ခြားခြားဖရအလုပ်လုပ်နေတာကြည့်ရှုနေရတဲ့ဆိုတဲ့သဘောမှာရှိ ဒီကြမရော်လေးပဲဖះဘာလုံးလဲလုံးတဲ့အရာအသေးစိတ်ကြည့်ရှုတတ်တဲ့သူတွေဖြစ်ရတခါတည်းမှာကြမရော်ကဖះလုံးနေတဲ့အရာကိုကောင်းကောင်းအာယုံဆိုင်ကိုယ်အာယုံဆိုင်ချင်တဲ့အရာပဲအာယုံဆိုင်တာကိုယ်ခန်းစားချက်နောက်ကိုပဲလိုက်သွားတာဒီစကြီးလားအဲ့ဒီနေရာမှာမျက်လုံးမိတ်ထားမယ်ဆိုရင်သူရဲ့ခန်းစားချက်ကကြောက်လို့ကြောက်လို့ကမျက်လုံးမိတ်လိုက်အောင်မယ်ဆိုရင်သူဒီအရာကိုမြင်ရမလားညီကိုမောင်ကြမရော်မမြင်ရဘူးဒီဒါကြီးမားတဲ့အခွင့်အရေးကြီးဖြစ်တယ် ဘဝမှာဘဒုမမမြင်ဘူးတဲ့အရာဖယားခင်းဖန်ဆင်းခြင်းကိုသူမြင်ရတာဘဒုမမမြင်ဘူးဟောပါလေဆရာဝန်တွေကတော့ခွေးစိတ်တဲ့အခါမှာလူရဲ့ခန္ဓာကိုယ်ရဲ့เนาะအလှလောမြင်ရတယ်။ဒါမဲ့အဲ့ဒါဖန်ဆင်းခြင်းမဟုတ်ဘူးဖန်ဆင်းခံလက်ရာပဲခွေးစိတ်တာဒါမဲ့ရေစကြေလာကဘာပေါ်မှာအထူးဆန်းဆုံးသောမြင်ကွင်းကိုသူမြင်လိုက်ရတယ်။ဘာကြောက်မို့လို့လဲဆိုတော့သူဖယားဘာလုံးလေးလေးဆိုရအောင်စိတ်ဝင်စားပြီးအသေးစိတ်ကြည့်ရှုနေလို့ဖြစ်တယ် သမ兄ကိုမောင်မအားကျမတို့ရဲ့အသက်တာရေးစည်လာလို့ဖြစ်ရဘုရားကံမာလုံးနေလေအဲ့ဒီအီဟာကိုကျမတို့အသေးစိတ်ကြည့်ရှုရအောင်ဟိုချက်ချင်းကြီးတော့ဝုန်းကနေကြီးတော့လူဖြစ်လာတာမဟုတ်အယိုးယောက်တေရာတခါဒီမှာကျမတို့ရဲ့လူတွေကိုအရန်ပြောင်းလဲစီချင်တယ်ပြောင်းလဲစီချင်တဲ့အခါမှာသူတို့မပြောင်းလဲတဲ့ခါဆိတ်တတ်တည်ကြာဘုရားကံပြောတယ်ကြည့်ပါ तू တဖြည်းဖြည်းပြောင်းလဲလာပြီအယိုးယောက်တေရာတဖြည်းဖြည်းနဲ့ဆက်သွားပြီ လူတယောက်လူတော့မဖြစ်သေးဘူးအယိုးကြောက်ကြည့် वेयर ရှိသေးတယ်အဲ့ဒီချိန်မှာစိတ်တမကြပါနဲ့ဆက်ကြည့်ပါဟောတဖြည်းဖြည်းနဲ့အကြောတွေပေါ်လာတယ်ဝါးဒါမေလေးလန့်စရာကြီးကိုတော့အသားလည်းမရှိဘုရားကြီးပြဆောင်းအောင်အသားတွေပေါ်လာတယ်ဒီနေ့ကျွန်မတို့ရဲ့အသက်သားတွေမှာဖခင်ကလုံနေတဲ့အသေးစိတ်အလုံးလုံးနေတဲ့အရာတွေစိတ်ရှိရှိနဲ့သာကျွန်မတို့ကြည့်မြင်ဆိုရင်ကျွန်မတို့မရောပဲနဲ့ကိုဖြစ်ချင်တဲ့စိတ်ကိုပဲဦးစားမပေးပဲနဲ့ဖခင်လုံနေတာဘာလဲဆိုတာကို တကယ်အကဲခတ်မယ်ဆိုရင်ဘုရားကအောဝေးရအလုံးလုံးနေရဆိုတော့တင်မြင်လာရမှာဖြစ်တယ်။ hallelujah ကျွန်မဒီ lock down ကာလမှာဘုရားခင်ကျွန်မတို့တင်ပြီးတဲ့အရာအားဒါဖြစ်တယ်။စိတ်ရှိပါမလောနဲ့ငါအလုံးလုံးနေရရအောင်ကြည်ပါ။အာမင်ကိုလှုပ်ချင်တဲ့အရာမကြည့်နဲ့ဘုရားဘာလုပ်နေလဲဆိုတာကိုကြည်ပါ။ဘုရားဘာလုပ်နေလဲဆိုတာမကြည့်ဘူးဆိုရင်ကျွန်တော်တို့ကစိတ်ကြနေမှာဖြစ်တယ်။အားလုံးယေဇကျေလာအသေးစိတ်ကြည်ပါ အဲ့ဒီခါမှာနောက်ဆုံးမှာအေးပြားနဲ့ဖယားခင်ဖုံးလွှမ်းပြီးပြီးတော့လူဖြစ်လာတယ်ဒါပေမဲ့အဲ့ဒီအောင်ဘလို့တုံးနှုံးတယ်လဲဆိုလို့ရှင်အငငယ်ရှစ်မှာတို့ရယ်အသက်မရှိသေးကြည့်သူတို့ကခနာကိုကြီးရတော့ကြည့်စုံွားပြီဒါပေမဲ့အแทးတဲ့မှာမရှိဘူးတဲ့လဲအသက်မရှိသေးပြောပြပြရစီညီကွန်မောင်မတော်ခနာဟာတို့ကြီးပဲတီးတန့်ဆိုရင် အသေးကောင်ပဲဖြစ်တယ်။သူယဝတီတန်းဆိုအသေးကောင်ပဲဖြစ်တယ်။အဲဒါကြောင့်မို့လို့လေကျမတို့အောက်မှာဆက်ပြူကြည့်ကြရင်အငယ်၉မှာပြောတယ်နော်ဒါဘုရားသခင်ကသားတော်ဘုရားကလည်းအချင်းလူသားလေအားပရော့ဖက်ပြုလို့အရှင်သားတော်ဘုရားအမိန်တော်အားလေအားဆစ်ဆိုရမည်မှာ"โอလေအဲ့လေးမျက်နှာတို့မှလာ၍ဤအသေးကောင်တို့သည်အသက်ရှင်မည်အကြောင်းသူတို့အပေါ်မှာမှုတ်လို့" ဖျားတဲ့ကိ nga ဒီမှာဘလိုတော့တွုံးထားလဲအီအသေးကောင်တို့ဒီအသက်ရှင်မြစ်အကြောင်းလို့ပြောတယ်။အဲ့တော့လူကကိုယ်ခန္ဓာပဲရှိပြီးတော့အထဲထဲမှာအသက်မရှိဘူးဆိုတော့ဝိညာဉ်မရှိဘူးဆိုရင်အသေးကောင်ပဲဖြစ်တယ်။ဘာမှတန်မှုမရှိ။ဒါပေမဲ့အချို့သောလူတွေဟာခန္ဓာကတော့ရှင်နေပေမဲ့သတိဝိညာဉ်ကနေနေတယ်။ဖျားတဲ့အဆက်တွေပြက်နေတယ်။အဲ့ဒီလူတွေဟာအသေးကောင်ပဲဖြစ်တယ်။ รู้เยอะบัวก็อดิเปมีชีพเนี่ยไอ้พญาแกก็ပြောไอ้หลูนี่อโปมางาเยลีตะหยอกล่ะโพยันตัวขอบาลีไอ้เยลีแม่นาก็นี่ลาบาดิอือดิหลูนี่อโปมาตะหยอกบาเฮสเจลาโปรเฟตปิゅไข่เนี่ยไอ้ไตไม่เยเจลาเลยโปรเฟตปิゅเออแล้วโปรเฟตปิゅในอาคามาเฮเยลีแม่นาลีเนี่ยยอกล่ะไอ้ลีอ่ะบาโพปมสองเลยสู้ ဒါဆင်းတော့ဝိညာဉ်တော်ပုံဆောင်တာဖြစ်တယ်။ကျမတို့ရဲ့အတက်တာထဲမှာနှုတ်ခဘတ်တို့လိုအပ်တယ်။နှုတ်ခဘတ်တို့ဟာကျမတို့ကိုတည်ဆောက်ပေးတယ်။ဒါပေမဲ့နှုတ်ခဘတ်တော်နဲ့အတူတူတန့်ရှင်သောဝိညာဉ်တော်ကျမတို့လိုအပ်တယ်။လူချိုရရဲ့နှုတ်ခဘတ်တော်ပဲရှိရဲ့ဝိညာဉ်တော်မရှိဘူး။လူချိုရရဲ့ဘုရားစကားကိုကြားတယ်။ဒါပေမဲ့ဝိညာဉ်တော်ကိုနေရာမပေး။အဲ့ဒီခါမှာသင်ဟာပြည့်ပြည့်စုံတဲ့အတက်ဝင်တဲ့လူတစ်ယောက်မဖြစ်လာနိုင်သေးဘူးဖြစ်တယ်။ အချောရနုဘတ်တို့တိတယ်အရန်ကျွမ်းတယ်အဲ့တို့ပုံပြီးမနာချီးသွားတာပဲရှိတယ်။ဝဉဉ်တော်နေရမယူတဲ့အခါမှာအဲ့ဒီနှုတ်ဘတ်တို့သူရအထဲထဲမှာအတတ်မဖြစ်လာ။မိတာအချောင်းလား။အိုးတိတာပေါ်ဘေးကျန်းစာမှာပြောထားတာ။ဘသူနဲ့ပတ်သက်ပြီးချိတ်ဆက်ပြီးဖျားပြောထားတာ။မယ်တရားခုံးမယ်ဆိုသူများထက်တောင်မမနော်။ခေါင်းတစ်ပြန်နော်ပြောနိုင်တယ်။အိုးအပေါ်အားလုံးပြောနိုင်တယ်။ဒါပေမဲ့သူတကယ်ပဲအသက်ရှင်သလားဆိုတော့မရှင်ဘူး။ ဘုလိုလေဝိညာဉ်တော်မပါလို့အဲ့တော့ဝိညာဉ်တော်မပါဘူးတဲ့ဟာနှုတ်ကပတ်တော်ကိုဒီတိုင်းပဲသင်ဟောပြောနေရဆိုရင်အတေကောင်ပဲရှိသေးတယ်။အဖျားကံပြောတယ်။ဝိညာဉ်တော်ကိုခေါ်ပါ။အဲ့တော့ကျမတို့အနေနဲ့ယုံကြည်သူတွေအနေနဲ့လူတွေကိုကျမတို့အမှုတော်ဆောင်တဲ့အခါမှာနှုတ်ကပတ်တော်ကိုပြောလို့မရ။သင်ရှင်သောဝိညာဉ်တော်နေရာပေးဖို့ရတော်လို့အပ်တယ်။ကျမဒီနေ့တရားဟောတယ်။ကျမဇာတိနဲ့ပဲကျမဟောလို့မရ။ ကျမလိလာထားတဲ့စကားတွေကိုကျွန်မပြောလို့မရလိလာထားတဲ့နှုတ်ခဘတော်ကျွန်မလည်းအချားဆောင်တွေသွားလိလာတာမဟုတ်ပါဒီနှုတ်ခဘတော်ပဲလိလာနေပေမဲ့နှုတ်ခဘတော်ကိုကျွန်မပြောတဲ့အခါမှာ functional ဝိညာဉ်တော်ဖရာနေရာပေးရတာဖြစ်တယ်ဝိညာဉ်တော်ဖရာလူတွေကိုစကားပြောပါအဲ့ဒီဝိညာဉ်တော်ကမိတ်ဆွေအပေါ်မှာလှုပ်ရှားမှာအဲ့ဒီဝိညာဉ်တော်ကမိတ်ဆွေကိုတိုင်းနေရာပေးမှဒီနေ့ခြားတဲ့နှုတ်ခဘတော်မိတ်ဆွေရဲ့အထက်မှာအတက်ဖြစ်လာမှာမှုဘူးဆိုရင်တော့ဒါဟာအချားတော်တရားဟောကျတဲ့ဒပုတ်ပဲဖြစ်တယ် မိတ်ဆွေတို့အသက်မဖြစ်သေးဘူး။အကြောင်းကိုဖရားသခင်ပြောတယ်။လေကိုခေါ်ပါ။ဝိညာဉ်တော်ကိုညရာပေးပါ။ဝိညာဉ်တော်ကိုလိုတယ်လို့ပြောပါ။ဟာလေလုယာ။တည်နေတဲ့အသက်တာတွေ။တည်နေတဲ့အသင်းတော်တွေ။အားလုံးရဲ့အဖြေကနှုတ်ကိုဘတ်တော်နဲ့သင်ရှင်တော်ဝိညာဉ်တော်ဖြစ်တယ်။ဒါလူတဲ့အသင်းတော်တည်နေတဲ့ဆိုေလက်ဆက်တဲ့ဖရားရဲ့နှုတ်ကိုဘတ်တော်ကြားဖို့လိုတယ်။ယေရှေလာကြားတယ်လို့ပဲ။ ခရီးသည်ကအခုပြောနေတဲ့စကားကိုကြားပြီးတော့အသင်းတော်မှာကြီးညာပြောထုတ်ဖို့ရန်တွယ်လိုအပ်တယ်။ဒါပေမဲ့ဒီနေရာမှာပဲမရလိုက်နဲ့။တန်ရှင်းသောဝိညာဉ်တော်ကိုနေရာပေးဖို့လိုတယ်။ဝိညာဉ်တော်ကျွန်တော်တို့ရဲ့အသင်းတော်မှာနေရာယူပါလှုပ်ရှားပါ။ဒီအချိန်သိတဲ့တက်တာလေးမှလည်းဒီတိုင်းပဲ။ hallelujah ။အစ်ကိုမတို့အချို့လူတွေကျမတို့နှုတ်ကိုဘက်တော့ပြောတယ်။ပြောပြီးသွားရင်ဒီတိုင်းမှမထားပါနဲ့။တန်ရှင်းသောဝိညာဉ်တော်ကိုနေရာပေးပါ။တို့တို့ပေါ်မှာဝိညာဉ်တော်နေရာယူပြီးလှုပ်ရှားလာဖို့ရန်အတွက်စွတ်တောင်းပေးပါ prayer and the word of god move together su taung je ne no gapat do ha amye le atutu alou lou da phit de tin tia be hobi su ma taung be vu so yin a rei lu ha pyaung le ma mho a rei tu ha atet win la nai ma mho de vu phit de a chang mo yee ji je la ko phaya thakin pyo de le o kho ba da ni yee ji je la le phaya thakin pyo de atai me phaya thakin pyo de a ya go tu lou de hma tha do mu di jai မတော်ဒီစကားကိုနှစ်ခါရှိပြီတွေ့ရရယ်ရေဇ िला ပထမဥဆုံးနှုတ်ခွက်တော့ပြောတဲ့အခါမှာလေမှားသာတော်မူသည်အတိုင်းအခုလေဘုရားကျန်ခေါ်ပါလို့ပြောတဲ့အခါမှာလေမှားသာတော်မူသည်အတိုင်းငါဒီပရိုဖက်ပြုတ်၍လေဒီတို့အแทးသောဝင်းသည်ဖြစ်တို့ဒီအသက်ရှင်၍အလုံးများသောဘိုးချေဖြစ်လျက်မတ်တနေကြ၏ဟာလေလုယားခုနကတော့ခန္ဓာကိုယ်ကြီးဖြစ်ပြီး အတားတွေလဲရှိပြီးအကြောတွေလဲရှိပြီးဒါပေမဲ့အသက်ဝင်လာအသက်မရှိတိပြုဒါပေမဲ့ဝင်းရောနည်းယူလာတဲ့အခါမှာသူတော့ယူရောအသက်ဝင်တဲ့လူဘေးဖြစ်လာတာမဟုတ်တော့ဘာဖြစ်လာလဲအသက်ရှင်၍အလုံးများတော့ဘူးခြေဖြစ်လဲမတည့်ရလေနေကြရည်ဘူးခြေတွေဖြစ်လာတယ်ဖရဲတကင်းက လူတရားဥပြေအောင်လေးစေတဲ့အခါမှာဖရာရဲ့အလိုတော်ကဘူချီဖြစ်လာဖို့ရအတွက်ဖြစ်တယ်။မိ쇠သိလားမိ쇠ဒီနေ့ပြောင်းလေးတယ်။မိ쇠ကေတင်ချင်းရပြီးတော့ယုံကြည်သူလို့ကိုယ့်ကိုကိုယ်ခေါ်တယ်။ဖရာကလည်းတော့ဘူချီလို့ခေါ်တာဖြစ်တယ်။ဖရာတစ်ခင်အတွက်စစ်သူရဲဖြစ်တယ်တဲ့က။အဲဒီကျင်းစာထဲမှာလေအချင်းချင်းကျမတို့ကိုစစ်သူရဲအနေနဲ့နှိုင်းပြီးတော့ဖရာခင်ကစကားပြောတာဖြစ်တယ်။ဒါဝိတ်ဟာစစ်သူရဲဖြစ်တယ်။ပိုးလူကတရားခေါ်တဲ့အခါမှာပြောတယ် စစ်တူရဲ့မြည်သီးကမိမိသခင်အလို့ကိုဆောင်နိုင်မဲ့အကြောင်းစားတဲ့ပြင်ယောက်ျားဒူးလေးစစ်တူရဲ့နိုင်ပြီးတော့ပြောထားတာဖြစ်တယ်စံစားလေးမှာအချင်းချင်းအဲ့တော့ကျမတို့ကကိုဘုတ်ကူဖခင်သခင်ရဲ့စစ်တူရဲ့အဖြစ်ညင်မို့ရန်တော့လိုအပ်တယ်စစ်တူရဲ့ဆိုပါလေကိုလို့ချင်တာကိုလို့ပြီးတော့အသက်ရှင်နေသူတွေမို့ဖခင်စကားနားထောင်ပြီးတော့အသက်ရှင်နေသူတွေဖြစ်တယ်အပြင်မှာစစ်သားတွေတောကြီးကြီးပါ အထက်ကအမေအရသူတို့ဟာဘာမှမဆိုနာခံပြီးလုံးဆောင်ရတာဖြစ်တယ်။ပစ္စည်းကန်းရှိသူတို့ဟာကိုနေချင်းတလို့မနေဘူးဇာတိအလိုကိုမလိုက်ဘူးသူတွေလိုက်နာရမယ့်စည်းကမ်းတွေကိုသင်ချက်ဆိုသူတို့ဟာလိုက်နာရတဲ့သူတွေဖြစ်တယ်။ဒီနေ့ကျွန်တော်တို့လေကိုနေချင်းတလို့အသက်မရှင်ဘူးလို့အပ်တယ်။နှုတ်ဘတ်တော်ကချမှတ်ထားတဲ့စည်းကမ်းတွေနှုတ်ဘတ်တော်ကပို့ထားတဲ့အလိုတော်တွေကိုလိုက်နာဖို့ရန်အတွက်လိုအပ်တယ်။အမေပြီးတော့စစ်တူရဲ့နေရာအလွန်ရေးခြင်း မကြောက်ဘူးရန်သူတွေနဲ့ထိတ်တိုက်တွေ့ရင်လည်းအသက်ခံရမယ်ဆိုတာလည်းတိတိကြီးနဲ့ထိတ်တိုက်သွားတွေ့တာဖြစ်တယ်။အဲ့ဒါတို့ရဲ့ရဲရင်ချင်း။ဒါနဲ့ဒီလိုပဲဘုရားကံလေကျမတို့ကိုရဲရင်တဲ့စတူရေဖြစ်စေခြင်းလေ။ကြောက်ရွံ့ပြီးဒုက္ခနဲ့လည်းရောက်တာနဲ့ပြေးပုန်ပြေးပုန်အဲ့လိုမျိုးမွားတယ်မှာဘုရားကံကျမတို့မရှိစေခြင်း။ရဲရင်စွာနဲ့မတဲတဲ့သူတွေဖြစ်စေခြင်းလေ။ ကျန်ကျန်ခနိုင်နေစစ်တူရဲတွေကတိုးတွေမှာဘလောက်ပဲမှောင်မိုက်တွေရှိပေမဲ့တိုးတွေမှာဘလောက်ပဲစားစရာတွေမရှိပေမဲ့တိုးတွေမှာဘလောက်ပဲအကောင်တွေများပေမဲ့တို့တို့ကဖြက်စည်းမဲ့သရိုက်ဆန်တွေဘလောက်များပေမဲ့လေတို့တို့မကြောက်ရွံ့မှုဖြစ်တယ်အဲ့ဒီတိုးရဲသရိုက်ဆန်တွေနဲ့ယင်ဆိုင်မှုတို့လောက်ကောင်ယန်တူတွေနဲ့ယင်ဆိုင်မှုတို့လောက်ကောင်တို့တို့မကြောက်ဘူးကျန်ကျန်ခနိုင်နေနေဘူးမိုးရွာရာဒီဥရုရဲတန်းနေဒီနေ့ကျမတို့လေဘုရားခင်ကကျန်ကျန်ခန်နေဘူးချီတွေဖြစ်စေခြင်း တနေ့မတူတုံးထားရတဲ့စကားအရင်ကောက်နေအလွန်များလာဆိုတော့ဘူချေတနေ့အဖြစ်ပြောမယ်ဆိုရင်တဲ့အင်းအားကအရင်တော့နေအလွန်များတယ်အဲ့တော့ဘာလို့ဖို့ရံတော့လဲတို့အနာကက်မှာအီထရီလာလူရင်ဆိုင်ရမယ့်ရန်သူတွေကိုနှိမ်နှင်းဖို့ရံတော့ဖြစ်တယ်ညီကောင်မတို့သိလားကျမတို့ခရရနေအားလုံးကသာဘူချေတွေဖြစ်မယ့်ဆိုရင်ရန်သူကိုကျမတို့ဟာအောင်မြင်မှာဖြစ်တယ်အခုကခတ်တာက ကျမတိ so ု့တွေကစစ်တူရ <is> really? ဲမဖြစ်ဘျို့တိပျော့ဖတ်တွေဖြစ်နေကြတကခုစုလဲကြတကခုစုလဲမခံနိုင်အဲ့လိုမျိုးဖြစ်နေတော့ရန်သူကကျမတို့အပေါ်မှာအနိုင်ရနေတာပေါ့ကျမတို့ကသာအကေလို့ရဲရဲနဲ့သူဖြစ်မယ်ယုံကြည်ခြင်းအကြီးတဲ့သူဖြစ်မယ်ကြံ့ခိုင်တဲ့စစ်တူရဲတွေဖြစ်မယ်ဆိုရင်ရန်သူကကျမတို့ဟာလွယ်လွယ်လေးနဲ့အောင်မြင်မှာဖြစ်တယ်ကျမတို့အားလုံးဟောဒီတယောက်သေးတော့မဟုတ်ဘူးပေါ့အားလုံးဖြစ်တယ်ပြောပါငါတို့အားလုံးဟာစစ်တူရဲတွေဖြစ်မယ်ဆိုရင် เยนดูวงมารูลวนๆเลนี่อ่องเนี่ยเมอาเมสิตุเยยดิจมารูผิดปุยังตั้วโลอัดเตอะร่อบูฉีเกเตโดผิดลาปิร่อเอริเอริอโยจอกดิกะอะขุเฉิงมาร่ออโยจอกดิมะห่อดอบูตรุโกบูฉีดิลุขอยาตรุโกอะยูเป้มะห่อดออะตาเนปี้ซงเนอะเยเป้อะเนปี้ซงเนตรุโหห่าโยโยลูรางมะห่อผูสิตุเยโลမျိုးပုံစံရှိ เจ้านั้นน่ะคานาโกมะตะคุกุรุกวายกวายมาบ่เนาะบลาไปปูตอกนะล่ะบาเล่ดบ่มีดาบิ่มๆตีชาราတော့သူတို့ဟာปูชี बी ဖြစ်တယ်ဖယားရဲ့အမေ့ကို나ခံဖို့ရန်တွက်အစင်တင့်ရှိနေတဲ့သူတွေဖြစ်တယ်ငါတို့ကိုပြန်ပြီးတော့အသက်ရှင်စေတယ်ငါတို့ဟာတစ်ချိန်လုံးကလူတွေစွန့်ပစ်ခြင်းခံရတဲ့အโยเจ้าတွေဖြစ်တယ်ငါတို့ရဲ့မိသားစုတွေတော့မငါတို့ကိုလှည့်မကြည့်တော့ဘူးဒီတိုင်းမှာစွန့်ပစ်ခြင်းခံထားရ ဒါမင်းငါတို့အပေါ်မှာဖရဲရဲ့နှုတ်ခဘတော်ရောက်လာတယ်။ငါတို့အပေါ်မှာဖရဲရဲ့ဝိညာဉ်တော်ရောက်လာတဲ့အခါငါတို့ဟာအသက်ရှင်လာတယ်။ဒီအတွက်ကြောင့်ငါဒီတိုင်းမဲ့ငါတို့အပြင်းအသက်မရှင်တော့ငါတို့ဖရဲသခင်အတွက်အသက်ရှင်မယ်။ဖရဲခင်တွားခိုင်းတဲ့နေရာငါတို့တွားမယ်။ဖရဲခင်တိုက်ခိုင်းတဲ့ရန်သူတွေကိုငါတို့တိုက်မယ်။ဖရဲခင်ဘုံတော်တော်ငါတို့ဟာအသက်ရှင်မယ်။ဆိုရဲဘုချီဖြစ်လာတယ်။ဒီနေ့ကျမတို့လည်းအဲဒီလိုဘုချီဖြစ်လာတယ် မြှော်လင့်စီရမဲနေတယ်မိသားစုဝင်တွေသင်မြှော်လင့်စီရမဲနေတဲ့လူတွေလည်းပဲဟဲ့လိုပဲပူခြေတွေဖြစ်လာလိမ့်မယ်အာမင်အကျွန်တို့ရဲ့အလို့ငါပါလဲပရိုဖက်ယစ်ခြေလာလို့ပဲပရိုဖက်ပြပါတို့ပေါ်မှာနှုတ်ကိုပဲတော့ချင်းရပါသရှင်နဝင်းနောကူနီယာပိပါချို့လူရဲပြောတယ်ဘာမှမတက်နိုင်ဘူးဆိုတော့ဆုတောင်းရမှာပေါ့ อืม तू ပြောတဲ့အခါမှာလေးဟုတ်တယ်လို့တော့ရှိပါတယ်။ဘာမှမတက်နိုင်ဘူးဆိုတော့နှုတ်စုတောင်းအောင်ပေါ့။ဒါပေမဲ့အချို့လူတွေကစုတောင်းခြင်းကိုလေပြောရမေးဆိုလို့ချင်းဘာမှမလုပ်နိုင်တော့မှစပြီတော့နေရပေးတဲ့အလုတ်ပေးတဲ့အရာတစ်ခုလိုမျိုးတို့ကတတ်မှတ်ထားကြတာဖြစ်တယ်။ကျမတို့တကယ်တမ်းတော့စုတောင်းခြင်းကအဲ့လိုဖြစ်ရမှာမဟုတ်။စုတောင်းခြင်းကျမတို့ရဲ့အဓိကလှူဆောင်ရမယ့်အလုပ်ပဲဖြစ်တယ်။ အကဲလို့တေးမိတန်းစုံဝိနေဟာမြှော်လင်းစရာမဲနေစူတောင်းပြပါစူတောင်းနဲ့တခုတွေကပဲအလို့ဖြစ်မဲ့ဆိုတော့တင်သိတယ်မလားစပြလို့စူတောင်းပါဒီပြင်နှုတ်ဘက်တော်ဝင့်ခံပါနှုတ်ဘက်တော်ကိုသူတို့ကိုပြောပြပါဟာလေလုယာအမေဖခင်သခင်ဟာဒီနေ့တင့်ကိုဘိုးခြေတွေကိုပြန်လဲပြီးတော့အသက်ရှင်စီတဲ့ဒူအဖြစ်အသွုံပြွခြင်းာဖြစ်တဲ့ त्या जेंटे ओम बूची រីကိုပြန်លេပြီးတော့အသက်ဝင်နေတဲ့ဒူဖြစ်လဲအတော့ပြနိုင်တာဖြစ်တယ်သင်တာရေစခြေလားလို့မျိုးဘရားခင်စကားကိုနားထောင်မယ်ဆိုရင်အဲ့တော့ကျမတို့အောက်ဆုံးမှာဘရားခင်ကဗာပြောလဲဆိုရင်အငယ်၁၁မှာทารៈဘရားကလဲအချင်းလူတာอีอลโยတို့ဒီอีทเรလာလူအမျိုးအပေါင်းဖြစ်ကြ යි อีทเรလာအမျိုးအပေါင်းဆိုတာကတော့อีทเรလာမြောက်ပိုင်းပြည်ရောတောင်ပိုင်းပြည်ရော ဣ த் ရီလာလို့မျိုးအာလုံကိုဘုရားခင်ကဆိုလိုချင်တာဖြစ်တယ်။ယစ်ဂျီလာကတကယ်တော့သူကယူရာပြီကပရောဖက်ဖြစ်တယ်။ယူရာပြီရဲ့လူတွေကိုပဲပုံမှန်အချင်းသူဟာပရောဖက်ယူရာဖြစ်တယ်။ဣ த் ရီလာတောင်ပိုင်းအတွက်ဘုရားခင်သူ့ကိုခေါ်တာ။ဒါပေမဲ့ဘုရားခင်ပြောတယ်။ဒီပရောဖက်ပြုချက်ကဣ த் ရီလာတောင်ပိုင်းအတွက်ပဲမဟုတ်။အမျိုးအပေါင်းအတွက်ဖြစ်တယ်။အားလုံးအတွက်ဖြစ်တယ်။အမျိုး၁၂မျိုးလုံးအတွက်ဖြစ်တယ်။သူတို့အားလုံးကဟာတည့်ရကြရင် ကျမရဘူးချိဖြစ်စီနေ။ဖရဲရည်နှလုံးသားလူတိုင်းအတွက်ဖြစ်တယ်။ဖရဲရည်နှလုံးသားကဆိုဒဝါနိုအရှူရီလူရီလက်ထဲကိုအက်လိုက်ရတဲ့နှစ်ပေါင်း200လောက်ရှိပြီ။အက်လိုက်ရတဲ့ဒူကိုကောင်မှဖရဲကညှော်လင့်ခြင်းရှိနေသေးတယ်။သူတို့အပေါ်မှာဖရဲညှော်လင့်ခြင်းမကုန်သေးဘူးဖြစ်တယ်။ဒီနေ့ကျမတို့မပြောင်းလဲတဲ့လူတွေအပေါ်မှာ မျောလင်းချက်ကုန်ပြီလားသူတို့အပေါ်မှာတင်မျောလင်းချက်ထိုင်းတော့မျောလင်းချက်ကုန်စရာအကြောင်းရှိရဲ့ဒါပေမဲ့ဖယားသခင်အပေါ်မှာတင်မျောလင်းချက်ထားပါဖယားသခင်မြင်လို့မြင်မှာဖယားကမျောလင်းချက်မကုန်သေးဘူးဖြစ်တယ်ဖယားပြောတယ်ပြောင်းလေအောင်မယ်ဖယားကပြောတယ်ဆက်ပြီးတော့သူတို့ပြောင်းလေဘူးညုံချိပါဆက်ပြီးတော့သူတို့ ਨੇ ပတ်သက်ပြီးတော့ဆူတောင်းမှာဆက်ပြီးတော့သူတို့ဘုဖယားရဲ့နှုတ်ခဘတော်တွေဝင် ng ပါအောင် ငါမျောလင်းချက်မကုန်တည်အဲ့ဒါအဲ့ဒီလူအားလုံးတို့ဖြစ်တယ်ငါတို့အိုမြတ်သည်တွေ့ခြောက်ကြညှို့လင်းเสียမရှိငါတို့သည်ဆုံးရှုံးကြပြီဟိုတို့စိုးတတ်ကြပြီတို့ဖြစ်၍ပရောဖက်ပြုလင်အရှင်သာရဘရားကြီးအမိန်တော်ကိုတို့အစင့်ဆိုရမြင်မှာအချင်းငါဤလူတို့သင်တို့သင်ချိုင်းတွေမြောက်ငါဖွင့်၍သင်တို့ကိုထုတ်ပြီးလင်ဣတရေလာပြီတို့ပို့ဆောင်ပြီတို့ဟာဘာဘူလုံးမှာဖန်ဆင်းကြခံထားတဲ့အချိန်ဖြစ်တယ်ဒါပေမဲ့ဘုရားခံပြောတယ် တဲ့နုတင်းကြိုင်းထေမရောင်းနေတာမှမျောလင်းစရာကုံသွားနေတာမှငါဟာအဲ့ဒီတင်းကြိုင်းရတကားတွေကိုဖြန့်ပြီးတော့တင်းနိုးက E3 လာတိုင်းပြုတ်ပြန်ပြီးပို့ဆောင်တယ်။ဖရာသခင်ဟာတင်းရင်မိသားစုတွေဖရာသခင်ရနိုင်ငံတော်တွေကိုပို့ဆောင်ခြင်းနဲ့ဖရာသခင်ဖြစ်တယ်။ပို့ဆောင်နိုင်တဲ့ဖရာသခင်ဖြစ်တယ်။အချင်းငါဣလူတို့တင်းလို့တင်းကြိုင်းတွင်းများကိုငါဖြွေပြီးတင်းလို့ကိုထုတ်ပြီးလေအသက်ရှင်စေခြင်းဟာငါဒီကိုအသက်ကို Twin ပြေးရဲ့ ແນ່ພະອົໂຕໃນແມ່ເລັກກໍອັດຕະຄົນອະລົງລະໂອອຽດເລ້ມຽນນານີ້ຂໍແດ່ອະຄະມາອ້າຍເລຫາບາເລພະຍາກິນອັດຕະຫຼີຜິດເດຍີຊູຄຣິດໂຕຍ ᱮ ອັດຕະຜິດເດເມິດຊຸຍຕີຫຼາຈມາຣຸຍຍ ᱮ ອະລົກກະວິນຄັນໂມຜິດເດອັດຕະກໍປີ້ມາພະຍາກິນຜິດເດອາເມນອັດຕະຊິນຊີຈင်းຫ້າງາດີກໍອັດຕະກໍຕ້ວມປີ້ຢູ່ တဲ့လို့ကိုနေရင်ပြည်လိုက်နေရချတော့ခါငါသည်သာရဖျားဖြစ်ကြောင်းကိုသိလို့တီရကြလိမ့်မယ်သူဆန်းတဲ့လို့ကိုဖျားခင်လုံးတယ်သူရဲ့အတက်ကိုပေးမယ်ဖျားခင်က तू ကိုတိုင်းပေးမယ်လို့ပြောထားတာဖြစ်တဲ့အတွက်မိစွေဘာမ ्यास စိတ်မချစရာအကြောင်းရှိနေတာလေတဲ့ရဲ့အတက်ကိုပေးအောင်ဖျားရဲ့အတက်ကိုဖျားပေးမှာအဲ့ဒီခါမှာဖျားခင်ဘယ်လောက်ကြီးမြတ်တဲ့ဖျားဖြစ်လဲဆိုတော့လူတွေမြင်ကြရလိမ့်မယ်ငါသာရဖျားပြောတဲ့အတိုင် ပြည့်စုံချောင်းကိုလေသိရကြလိမ့်မည်ဟုသ ara ဖျားမင်းတော်မူ၏ဘုရင်ပြောတဲ့အရာတွေဟာပြည့်စုံနေဆိုတဲ့ကြောင့်လူတိုင်းသိရမယ်အစ်သမီးလားလူတွေဟာတကယ်ပဲဘုရားသခင်ကိုကောင်းမြတ်ခြင်းခံစားရပါတယ်သူတို့တိုင်းပြည်ဟာပြောင်းလဲပြီးတော့ပေါင်းစည်းခွင့်ရပြီဘုရင်နိုင်ငံဖြစ်အစ္စရယ်နိုင်ငံဖြစ်ခုချိန်မှာလေကမ္ဘာမြေပေါ်မှာရှင်နေပြီဖြစ်တယ်ဒါပေမဲ့ဒီရာဟာအစ္စရယ်လူမျိုးတို့တွေပဲပြောနေတာမဟုတ်ပါဘူး ဒါဟာပရောဖက်တစ်မက်ဆေ့ချ်ဖြစ်တယ်။ကျမတို့ကိုလေဘုရားသခင်ပြောနေတယ်။အစ္စရေလလူမျိုးတွေရဲ့ဘုရားဟာကျမတို့ရဲ့ဘုရားသခင်ဖြစ်တယ်။ယေရှုခရစ်တော်ဘုရားဟာကျမတို့ရဲ့ဘုရားဖြစ်တယ်။သူဟာကျမတို့ရဲ့မျှော်လင့်ခြင်းဖြစ်တယ်။သူတိမိသားစုရဲ့မျှော်လင့်ခြင်းဖြစ်တယ်။သူဟာတိရဲ့မိษွေတွေရဲ့မျှော်လင့်ခြင်းဖြစ်တယ်။အဲ့တော့ဘုရားသခင်မဖြစ်နိုင်တဲ့အရာတွေဖြစ်စေဖို့ရန်အတွက်မျှော်လင့်ရအောင်။ကျမတို့ရဲ့ဒီနေ့စုတောင်းရအောင်။ ကျမ भा တဆူတောင်းစီခြင်းလေဆိုဒီနေ့တင့်အတွက်ပဲတင်ဆူတောင်းတယ်အကယ်လို့တင်ဟာမျောလင်းချက်မနေတဲ့လူဖြစ်တယ်ဆိုတော့ကိုယ့်အတွက်ကိုဆူတောင်းပါတယ်ဒါပေမဲ့ဒီနေ့မှာမြင်နေစီခြင်းလေကိုယ့်မိသားစုဝင်တယ်ကိုယ့်မိတ်ဆွေတွေထဲမှာအယူချက်လိုပဲဖြစ်နေပဝင်းခြင်းကစွန့်ပြစ်ထားတယ်ရိုးရိုးသားမှန်လူတွေတောင်မဟုတ်ပဝင်းခြင်းကလက်လံနေတူတယ်ခေါင်းရဲမာတယ်မပြောင်းလဲနိုင်ဘူးလူတွေစွန့်ပြစ်ထားတယ် ဖျက်ကြေမတိသေးနေတူတယ်။ဒုခရောက်နေတဲ့သူတွေ။ညှော်လင်းစရာမဲ့နေတဲ့သူတွေ။အဲ့ဒီလူတွေအတွက်ကျွန်တော်တို့ဆုတောင်းရအောင်။အာမင်။ကျွန်တော်တို့လည်းကိုယ်ဖွင့်ပြီးဆုတောင်းမယ်။ပြီးတော့စက်ကဆီခြင်းနဲ့ဖျက်ကြေတော့တော့ကျွန်တော်တို့အသုံးပါ။တန်ဟာဘူချေဖြစ်လာဖို့လိုတယ်။အဲ့ဒီအပြင်နောက်တဲ့ဘူချေတွေဖြစ်လာဖို့ရန်အတွက်လည်းတို့တို့အတွက်ဆန္ဒရှိဖို့လိုအပ်တယ်။ဟာလေလုယာ ကိုယ်တော်ကျွန်တော် جما အဲ့ဒီသူတွေပြောင်းလဲစီပိုးရတဲ့အတွက်ယေစဂျီလာလို့ပဲမကြောက်ဖဲနဲ့ယူကြောင်းကြောင်းစံတယ်လို့လူတွေထင်မိမဲ့လေဘုဖတ်ပြူရတဲ့သူတွေနှုတ်ခဘတ်တော်ဝေငှရတဲ့သူတွေဆုတောင်းနေတဲ့သူကျွန်တော်ကျွန်မတို့ဖြစ်စီပါဒီနေ့ဆက်ကအနဲ့ဆုတောင်းရအောင်အားလုံးပဲအားမဲအားလုံးတို့ကရှိတဲ့နေရာမှာကိုယ့်ရဲ့တတ်သောဆက်ကပါမိမိမိစေမိသားစုဝင်တွေအတွက်ဆက်ကပါအားလုံးတို့ကဆုတောင်းရအောင်ဟောရာမှာရှိခိုးရရန်ဌာလာပါနေထေး အူရာပါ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 ရှီရီယန်ဒါလာဘခေလာဝါရာဘစဲခေရဲရဲအူရီယန်ဒါလာဘရှီရီယာထာလာဘခေရဲရဲရဲအိုဟတ်ဂျနောဝင်းနောပျာကူရောကိုတမီရုနေယာပေးပါတယ်။တမီရုရဲ့အသက်တာထဲမှာနေယာပေးပါတယ်။တမီရုရဲ့မိသားစုဝင်အပေါ်မှာနေယာပေးပါတယ်။မပြောင်းလဲသေးတဲ့မိษွေတွေမိသားစုဝင်တွေတငယ်ချင်းတွေတပွင့်ချင်းကလူတွေလူသားတိုင်းကိုကိုတော့ဟာအသက်ပြန်ဝင်လာဖို့ရန်အတွက်ဆန္ဒရှိပါတယ်။အယိုးချုပ် အာလုံးကိုကိုတို့ဟာစစ်သက်ကြည့်ဖြစ်တဲ့ဘေးအယုချောင်းမှမကြန့်ခဲပဲလေအာလုံးကိုကိုတို့ဟာပြန်လှည့်ပြီးတော့အသက်ဝင်လာပြီးတော့ဖခင်ကင်တို့အသက်ရှင်နေသူတွေဖြစ်စေခြင်းနဲ့ဒါဟာကိုတို့ရဲ့အလိုတော်ပဲဖြစ်ပါတယ်လူတိုင်းကေတင်ခြင်းတို့ရောက်ပြီးတော့ဘိုးတမတရားကိုတီမိုရန်တို့ကိုတို့အလိုရှိတယ်ဆိုတဲ့အရာကိုသမီးတို့ဝန်ခံပါတယ်ဖာအဲ့ဒီအတွက်ကြောင့်မို့လို့ကျွန်တို့တို့ကိုအထုံးပြုတော်မူပါကျွန်တို့ရဲ့တတတာကိုအဲ့ဒီသူတွေပြောင်းလဲဖို့ရန်အတွက်ရေရင်စွာနဲ့ပရိုဖက်ပြူရဲ့သူတွေဖြစ်စေပါကျွန်တို့ရေရင်စွာနဲ့နှုတ်ကပတ်တော်ကို ကိုငှားတဲ့သူတွေဖြစ်စေပါတို့နာထောင်သည့်ဖြစ်စေနားမထောင်သည့်ဖြစ်စေကိုရောကိုသမီးတို့မြှော်လင့်လေကိုရောကိုသမီးတို့ယုံကြည်တဲ့စုတောင်းတဲ့သူတွေဖြစ်စေပါကိုရောကိုရောရဲ့ဝိညာဥဝနေရပေးတဲ့သူတွေဖြစ်စေပါဝိညာဥဘုရားကိုကိုရောကိုခေါ်ပါတဲ့ထိုသူတွေအပေါ်မှာနေရယူတော်မူပါထိုသူတွေကိုကိုရောအသက်ပြန်သွင်းပေးတော်မူပါဖာဖရားတကယ်ကိုရောပြောရမယ်နှုတ်ကဗတ်တော်တွေလေကျွန်တော်တို့ရဲ့နှုတ်ဖျားပေါ်မှာကိုရောထဲပေးတော်မူပါရဲရင်စွာနဲ့ဟောပြောဖို့ရန်တော်လေကျွန်တော်တို့ထဲမှာရဲရင်ခြင်းကိုပေးတော်မူပါ ဖုန်းလေးကိုဆက်ပြီးတော့ခေါ်စီပါ meeting ချင်းချင်းတွေးဖို့ရံအတွက်လည်းတွေးဆောင်ဖို့ရံအတွက်လည်းအပြောင်းအလဲကို change ဆေးပါကိုရောရောက်ချင်းစီရဲ့နှလုံးသားကိုနိုးဆိုပါဒီလိုမျိုးတယောက်ချင်းစီတိုင်းရဲ့နှလုံးသားဟာဖရဲတကယ်လူတွေအတွက်တကယ်ပြန်လေပြီးတော့ရိတ်သိမ်းဖို့ပြန်လေပြီးတော့ တို့ကိုအသက်ဝင်လာစေဖို့ရတဲ့ပြင်းပြတဲ့စန္ဒရှိပါပြီကြောက်သမီး second an စုတောင်းပါလေဖဟိုပြောင်းလဲခြင်းလေးမကြခင်မှာကျွန်တို့ရဲ့ပတ်ဝန်းကျင်မှာဖြစ်လာမယ်ကျွန်တို့ရဲ့မိသားစုတွေမှာဖြစ်လာမယ်ကျွန်တို့ရဲ့ဆွေမျိုးတွေထဲမှာဖြစ်လာမယ်ဟိုမလေးရှားနိုင်ငံမှာဖြစ်လာမယ်မြန်မာနိုင်ငံမှာဖြစ်လာမယ်ကျွန်တော်တို့တယောက်ချင်းစီတိုင်းဟာ ဘိုးခြေရေပြည့်အသွုံးတော်ခံတဲ့အခါမှာပဝင်းခြင်းမှာဖြစ်လာမေဆိုသမီးယုံကြည်ပါတယ်။တို့ရောကိုလည်းကိုတို့ဘိုးခြေရေပြည့်အသွုံးပြူပါ။ပရောဖက်ပြူအောင်ယေရှေကြီးလားပရောဖက်ပြူတယ်လို့ပဲ။ပရောဖက်ပြူရအောင်တို့ရောကိုပြောထုတ်ရအောင်။တို့ရောဘိုးခြေရေပြည့်လာမေလို့ပြောထုတ်ရအောင်။တို့ရောဖခင်အသွုံးပြူတဲ့သူတွေဖြစ်လာမေလို့ပြောထုတ်ရအောင်။ဖခင်ယေရှုနာမနဲ့ကောင်းခြင်းပေးပါရယ်။တို့ရောဘိုးခြေရေပြည့်လာမေ။ဖခင်အသွုံးပြူတဲ့ဖခင်ရဲ့အစေခံတွေဖြစ်လာမေ။ဖခင်တော်နာခံတဲ့သူတွေဖြစ်လာမေ။အဖို့ခပ်ပေးပြီးဆက်ကတဲ့သူတွေဖြစ်လာမေ။ရေးရင်သောနဲ့ဆက်ကတဲ့သူတွေဖြစ်လာမေ။ကျွန်တော်တို့ ဘောမပြောဘီဝ ारे ကောင်းဂျီဘီဝ ारे ဖဖ yaad ခေကုရောသမတမျိုးမျောလင်းခြင်းမကုံမ။ဒီတင်းရဲ့အသက်တာကခနာကိုပဲရှိတယ်အသက်မရှိသေးဘူးဆိုရင်မိတ်ဆွေတင်းဟာအသေးလိုပဲဖြစ်နေမယ်။မျောလင်းခြင်းကမရှိ။တင်းရဲ့အသက်တာဒိဗေမရှိဖြစ်နေနေမယ်။အဲ့တော့ဒီနေ့အသက်ကိုပေးတာဟာခရီးရခင်ဖြစ်တယ်။တင်းကိုပေးတဲ့အသက်ကယေရှုခရစ်တော်အားဖြင့်ပါလာသောအသက်ဖြစ်တယ်။တကယ်လို့တင်းရဲ့အသက်တာလေးမှာယေရှုနေရာမပေးရသေးဘူးဆိုရင်သင်ဟာအသက်မဲ့နေမှာဖြစ်တယ်။ ခန္ဓာကိုယ်ပဲရှိပြီးတော့သင်ဝိညာဉ်ဟာဒီနေ့မှာဗေတော့ရမယ်ဆိုရင်စိတ်ချမှုရှိမှာမဟုတ်ဘူးအဲ့တော့ကီလိုတင်သင်ရတဲ့တက်တာဒီနေ့မှာဗေတော့ရမယ်ဆိုတော့မသိဘူးဒီနေ့မှာယေရှုခရစ်တော်ဘုရားကိုနေရာပေးခြင်းနဲ့ဘုရားသခင်ပေးတဲ့အတ္တဖြစ်တော့ယေရှုကိုကျွန်တော်ကျမရဲ့အတ္တတာတွေမှာနေရာပေးခြင်းနဲ့ဆိုရဲ့ဒီနေ့မှာစူတောင်းမှုအကောင်းဆုံးချိန်ပဲဖြစ်တယ်ကျမရဲ့နောက်ကနေလိုက်ပြီးတော့စူတောင်းလို့ရပါတယ်ကျမရဲ့နောက်ကနေအထူးတက္ဝယေရှုကိုဖိတ်ခေါ်လို့ရပါတယ် ကျမနဲ့အတူဘဝဝင်ခမ်းသခင်ယေရှုခရစ်တော်ဗျာကိုတို့ကိုကျွန်တော်ညီမရဲ့အသက်တာထဲမှာနေရာပေးပါဤကေတင်ပန်ရှင်အသက်သခင်ဖြစ်နေရာယူတော်မူပါကျွန်ုပ်ကိုအသက်နှစ်ပြည့်စုံစေပါကျွန်တော်ခန္ဓာကိုယ်ပဲရှိနေသူမဖြစ်ချင်ပါဘူးသာရအသက်ရပြီးတော့ဘဝပြည့်ပြည့်စုံတဲ့အတိတ်ပဲနဲ့သာဝရအက္ကာလာဋ္ဌိတ္တအတိတ်ပဲရှိတဲ့ဘဝနဲ့ကျွန်တော်ဂျမရှောက်လှမ်းချင်ပါတယ် တို့ရုပ်ပီတော့သူဟာယေရှုခရစ်တော်ပဲဖြစ်ပါတယ်။ထိုသူကိုကျွန်တော်ယုံကြည်ပါတယ်။ယေရှုကိုကျွန်တော်တတ်သားရဲမှနေရာပေးပါတယ်။ဂျေဇုတော်အပေါင်းကိုချီးမွမ်းပါရဲ့ပါ။အာမင်။ကျွန်မတို့အတူတူကခနာတော်ဆက်ကပ်အနံ့ရအောင်ဖခင်ဒီနေ့မှာ ကျေစုခရစ်တော်မိမိကဲ့တိမ်ပိုင်ရှင်ဖြစ်လက်ခံတဲ့လူတိုင်းကိုကျေစုရချီးမွမ်းမှာတယ်သူတို့ရဲ့အတ္တတာအပေါ်မှာဖျက်ခင်ဆက်လက်ပြီးတော့အလိုလိုတော်မူပါသူတို့ဟိုဘိုးခြေတွေဖြစ်အသုံးပြုတော်မူပါကိုရောတွေ့ပေးဆက်လက်ပြီးအသက်ရှင်နေသူတွေဖြစ်စီပါမိမိတွေ့မိမိပဲအသက်ရှင်နေသူတွေမဟုတ်ပဲနေကိုရောဘုံတော်အတွက်ကိုရောရဲ့အလိုတော်အတိုင်းအသက်ရှင်နေသူတွေဖြစ်စီတော်မူပါသူတို့တို့ဒီနေ့မှာကြည်ရှုနေကြညီကူမောင်တော်တယောက်ချင်းစီတိုင်း ਨੇ ထုံနည်းလကောင်းမဲ့ကိုရောကိုရောအသုံးပြုလို့ရတဲ့ဘိုးခြေတွေဖြစ်စီတော်မူပါ နိကောင်ကြီးပေးပါရေရင်ချင်းကိုထဲ့ပေးပါယုံကြည်ခြင်းကိုထဲ့ပေးပါကြံ့ကြံ့ခံနိုင်ခြင်းကိုထဲ့ပေးပါ discipline စိတ်သက်ရှိစေပါဖခင်ကြီးရဲ့လမ်းပြမှုနောက်ကိုအမြဲလိုက်တော့ဝန်ခံအထံ့နှံတော့အသက်တာရှိစေပါကိုလိုဘိုးခြေရီအဖြစ်အတုံးပြူတော်မူပါမိကြောင့်ဆက်ကအနဲ့ဆုတောင်းတဲ့ခါမှာယေရှုဘုရားနာမ၌ဆက်ကအနဲ့ဆုတောင်းပါれပါအာမင်ဖခင်ကြီးအရောက်ချင်းစီတိုင်းကိုကောင်းကြီးပေးပါစေ